Assalamualaikum warahmatullahi wabarakatuh. Bismillahirrahmanirrahim. Alhamdulillahi wa kafa wa salamun ala ibadihi alladhina ashtafa amma ba'd. Faqad qala Allah subhanahu wa ta'ala fi muhkam tanzili. A'udhu billahi min ash-shaytanir rajim. بسم الله الرحمن الرحيم قل إن كان آباؤكم وأبناؤكم وإخوانكم وأزواجكم وعشيرتكم وأموال اقترفتموها وتجارة تخشون كسادها ومساكن ترضونها أحب إليكم من الله ورسوله وجهاد في سبيله فتربصوا حتى يأتي الله بأمره Sadaqallahul Azim. An Anas radhiyallahu anhu qala Rasulullah sallallahu alaihi wasallam la yu'minu ahadukum hatta akuna ahabba ilayhi min walidihi wa waladihi wan nasi ajma'in. Rawahul Bukhari. Allahumma salli ala Muhammad wa ala ali Muhammad كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد سبحانك لا علم لنا إلا ما علمتنا إنك أنت العليم الحكيم سنجني ليزا بادو သန္တနာ တော်ကရှင် လူကြီးမင်းများ ਨੇ သန္တနာ တော်ကရှင် မိမာ ပေါင်း တို့ ခမ्या ဒီနေ့ ည ကျွန်တော် တို့ ဒီ အစီအစဉ် မှာ အဓိက အကြောင်းအရာ 3 ခု ကို ဆွေးနွေး တင်ပြ ခြင်း ပါတယ် နံပါတ် 1 အကြောင်းအရာ ကတော့ ကျွန်တော် တို့ ပြီးခဲ့ တဲ့ တပတ် က ပြုလုပ် ခွင့် မရ လိုက် တဲ့ ကျွန်တော် တို့ ကုရမကြီး ဆလ္လာလာဟူ အလัยဟီ ဝဆလမ် ကို စော်ကား လာရင် မွတ်စလင် တွေ ဘာကြောင့် ခံစား ရတာလဲ တော့ ဒီ ကောင်းစဉ် နဲ့ ပတ်သက် ပြီးတော့ ဥစွာ ပထမ ဆွေးနွေး လို့ ပါတယ် ဒုတိယ အနေနဲ့ ကြာတော့ ကျွန်တော် တို့ မနက် ဖြန် ဆိုရင် ကျွန်တော် တို့ မြန်မာ နိုင်ငံ မှာ ရွေးကောက် ပွဲကြီး စတော်မယ် ဖြစ်တော်မယ် အဲ့တော့ ဒီ ရွေးကောက် ပွဲ နဲ့ ပတ်သက် ပြီးတော့ ကျွန်တော် တို့ ရဲ့ တော့ ဒီ မဲ ဆန္ဒ ပေးခြင်း နဲ့ ပတ်သက် ပြီးတော့ Islam tadana ro myat ga be lo ri lan nyon tha de le chano ru muslim ta yauk a ni ne be boun be ni yat ti ya ma le so de a chang ni go dutiya a ni ne tin pya chin ma de a tatiya a ni ne tin pya chin na ga ro chano ru lu ji min mya lun ga de na pat a yin ya bo di ma a si sin le ta khu chano ru si sin lai de covid kala ma doukha yauk ni de nyi naung ni go twa yauk pi lo ကူညီဖို့အတွက်အဲ့တော့အဲ့ဒီအစီအစဉ်လေးမှာ အလ်ဟမ်ဒူလillah ကျွန်တော်တို့ကာလတူအတွင်းထဲမှာပဲတော်တော်များများပုံကိုယ်တွေကိုကျွန်တော်တို့အနေနဲ့အတိုင်းအတာတစ်ခုအထိကျွန်တော်တို့မိတ်ဆွေတွေတွားရောက်ပြီးတော့ကိုယ်တိုင်ကိုယ်ကျကူညီပေးနိုင်ခဲ့တယ်အဲ့တော့အဲ့လိုကူညီပေးတဲ့ပတ်သက်တဲ့ကျေးဇူးတင်စကားလေးတွေနောက်လုပ်နေတဲ့လုပ်ငန်းစဉ်နဲ့ပတ်သက်တဲ့တချို့ပြောချင်တာလေးတွေအစီရင်ခံချင်တာလေးတွေကိုတတိယပိုင်းအနေမှာ inshallah ta'ala ကျွန်တော်တို့တင်ပြပါ အဲ့တော့ဥစွာပထမကျွန်တော်တို့တင်ပြမယ့်အကြောင်းအရာကတော့ကျွန်တော်တို့နဗီကြီးဆလ္လာလာဟူအလัยဟီဝါဆလမ်ကိုစော်ကားလာရင်ထိခိုက်လာရင်ကျွန်တော်တို့အလိုအလျောက်ကျွန်တော်တို့နှလုံးသားရဲ့တောင်းဆိုချက်ကျွန်တော်တို့ရဲ့ဗီဇာကနေပြီးတော့တောင်းဆိုလာတယ်။တော့ဘယ်လိုမှကျွန်တော်တို့မခံစားနိုင်ဘူး။တော်တော်လေးကိုကျွန်တော်တို့နေရထိုင်ရခက်တဲ့အနေအထားတစ်ခုကိုကျွန်တော်တို့အားလုံးရောက်ရှိသွားကြတယ်။ အဲ့တော့ဥစွာပထမကျွန်တော်တို့ဒီကိစ္စတွေကိုเนาะဒီဘာကြောင့်ဖြစ်ရတာလဲဆိုတာကိုမပြောခင်မှာကျွန်တော်တို့ရဲ့နဗီကြီးဆလ္လာလာဟူအလัยဟီဝါဆလမ်ကကျွန်တော်တို့အွမ္မတ်အတွက်ဘယ်လိုအဆင့်မှာရှိတယ်လဲဒါကိုကျွန်တော်တို့သဘောပေါက်နားလည်ဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့နဗီကြီးမုဟမ္မဒုရ်ရာဆူလ်လာဆလ္လာလာဟူအလัยဟီဝါဆလမ်ကကျွန်တော်တို့အတွက် အသက်ထက်ကိုပို့ပြီးတော့မှချစ်ပေးရမယ် နဗီကြီးဖြစ်တယ်။ နောက်ကျွန်တော်တို့အသက်ထက်ကိုပို့ပြီးတော့မှအရေးကြီးတဲ့ နဗီကြီးဖြစ်တယ်။
ဒါကကျွန်တော်တို့အစ္စလာမ်ကညွန်ကြားထားတဲ့ညွန်ကြားချက်တွေဖြစ်တယ်လို့ကျွန်တော်တို့ဥမ္မတီတယောက်အနေနဲ့နဗီရဲ့နောက်လိုက်တယောက်အနေနဲ့လည်းဒီခံယူချက်ကိုကျွန်တော်တို့ကအမြဲတမ်းရှင်းတမ်းအောင်ကျွန်တော်တို့လုပ်ထားရမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်မြတ်ကုရ်အန်ထဲမှာအလောရှင်မြတ်ကအာယတ်တော်ဒီမှာမိန့်ကြားထားတယ်။အခုနကျွန်တော်ဖတ်လိုက်တဲ့အာယတ်တော်ဆူရတ်တူတောဘာရဲ့အာယတ်တော်တအာယတ်ဖြစ်တယ်။အဲ့တော့ဒီတဲမှာအလောရှိမတ်ကဗာမိတ်ထားလဲဆိုတော့အတင်တမန်တော်မြတ်ကြီးအနေနဲ့ဥမ္မတ်ကိုပြောပြလိုက်ပါတဲ့။နော်ကျွန်တော်တို့ရဲ့မိခင်နေဖခင်နေနော်ကျွန်တော်တို့ရဲ့မောင်နှမသားချင်းနေကျွန်တော်တို့ရဲ့သားသမီးတွေကျွန်တော်တို့လုပ်နေတဲ့စီးပွားရေးတွေနော်ကျွန်တော်တို့နေထိုင်နေတဲ့ဒီတိုက်တာအဆောက်အဦတွေအိမ်တွေယာတွေအဲ့တော့ဓာတ်တွေထက်ပိုပြီးတော့ကုရမကြီးဆလ္လာလာဟူအလัยဟိဝဆလမ်ကိုကျွန်တော်တို့မချစ်နိုင်တဲ့၍ကျွန်တော်တို့အလတ်ထံကလာမဲ့အဇပ်ကိုမျောနေတော့တယ်နောက်ထပ်အာယတ်တော်တွေထဲမှာမြတ်မြတ်တော်မူသောအလောရှိမတ်ကကျွန်တော်တို့နဗီကြီးဟာဒီကျွန်တော်တို့ရဲ့အပေါ်မှာဒီအွမ်မတ်ရဲ့အပေါ်မှာကြောသားရင်သားမခွဲကြဘဲနဲ့ဒီပုံကိုယ်တွေအတွက်ဘယ်လိုတောကတွေထားခဲ့တယ်လဲဘယ်လိုခံစားခဲ့ရတယ်လဲဆိုတာတွေကိုအလောရှိမတ်ကကျွန်တော်မြတ်ကုရ်အန်ရဲ့အာယတ်တွေမှာမိန့်ထားတယ်အဲ့တော့ဆူရတ်တောဘာရဲ့နောက်ဆုံးအာယတ်မှာအဘလူမိန်ထားလေတော့အတင်းတို့ထံကိုရဆူလ်တမန်တော်တပါးရောက်ရှိခဲ့ပြီအဲ့တော့ဒီရဆူလ်တမန်တော်ဟာအတင်းတို့ထဲကပဲဖြစ်တယ်ဒါပေမဲ့အတင်းတို့တစ်ခုတစ်စုံတရာဒုက္ခရောက်မှာကိုမခံစားနိုင်တဲ့ကိုတော်ဖြစ်တယ်ပြီးတော့အတင်းတို့တွေကောင်းကျိုးတွေရသွားစေဖို့အတင်းတို့ကောင်းစားသွားစေဖို့အတွက်ကိုအလွန်အင်မတန်ဆန္ဒအာတိတပြင်းပြတော်မူသောရဆူလ်တမန်တော်တပါးအတင်းတို့ထံကိုလာခဲ့ပြီဆိုပြီးတော့မှမိန်ထားတယ်ဆိုလိုချင်တာကကျွန်တော်တို့အတွက်ကျွန်တော်တို့ရဲ့နဗီကြီးဆလ္လာလာဟူအလัยဟိဝဆလမ်ကအလွန်အင်မတန်မှကျွန်တော်တို့တွေဒုက္ခရောက်သွားမှကျွန်တော်တို့တွေတော့ဒီတစ်ခုခုအခက်အခဲဖြစ်သွားမှကိုကိုတော်ကမခံစားပေးနိုင်ဘူးအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကလည်းပြန်လည်ပြီးတော့မှကျွန်တော်တို့နဗီကြီးကကျွန်တော်တို့ကိုအယမ်းချစ်လွန်းလို့ကျွန်တော်တို့ဒုက္ခလေးရောက်သွားမှကိုတော့မခံစားနိုင်ဘူးဆိုရင်ကျွန်တော်တို့နဗီနဲ့ပတ်သက်ပြီးတော့တော့ကျွန်တော်တို့နေရာအနှံ့အပြားမှာစော်ကားတာတွေထိခိုက်လာတာတွေဖြစ်လာရင်ကျွန်တော်တို့ရဲ့နှလုံးသားကတော့ကျွန်တော်တို့ရဲ့ဒီအီမန်ရဲ့အင်အားတွေကတောင်းဆိုတယ်ဒါတွေကိုကျွန်တော်တို့ဘလို့မှခံစားလို့ရမှာမဟုတ်ဘူးနောက်တက်လည်းအာယတ်တော်တွေရှိပါသေးတယ်အဲ့တော့ကျွန်တော်တို့တို့ခေတ္တရဲ့တရားမရသွားမှကိုစိုးရိမ်ပြီးတော့ကုရမကြီးဆလ္လာလာဟူအလัยဟိဝဆလမ်ကတော့ကျွန်တော်တို့တို့စိတ်မကောင်းဖြစ်သွားမယ်ကျွန်တော်တို့တို့အမားအယွင်းတွေကိုရောက်သွားမယ်အဲ့တော့အဲ့လိုရောက်သွားမှကိုကုရမကြီးဆလ္လာလာဟူအလัยဟိဝဆလမ်ကလုံးကမလိုလားဘူးဆိုတဲ့အာယတ်တော်တွေလည်းရှိပါအဲ့တော့ဒါကတော့ကျွန်တော်တို့အာယတ်တော်တွေရဲ့ညွှန်ကြားချက်အရာကျွန်တော်တို့နဗီကြီးဆလ္လာလာဟူအလัยဟိဝဆလမ်ကကျွန်တော်တို့ပေါ်မှာထားရှိခဲ့တဲ့တောကတွေစိတ်စေတနာတွေကိုကျွန်တော်တို့ဒါသိရတယ်now hadith တော်ပေါင်းများစွာမှာဘာဘူဟုဘ်ဘင်နဗီယဆလ္လာလာဟူအလัยဟိဝဆလမ်နော်ကုရမကြီးဆလ္လာလာဟူအလัยဟိဝဆလမ်ကိုခြေရတာနဲ့ပတ်သက်တဲ့အခန်းကဏ္ဍဆိုပြီးတော့မှတိတက်ကျွန်တော်တို့ကိုအခန်းကဏ္ဍတွေဖွဲ့စည်းပြီးတော့ hadith ပညာရှင်တွေကတင်ပြထားတာတွေရှိအဲ့တော့အဲ့ဒီတင်ပြချက်တွေထဲမှာလဲပဲဒီကုရမကြီးဆလ္လာလာဟူအလัยဟိဝဆလမ်ကကျွန်တော်တို့ကိုဘလောက်ချစ်ခဲ့တယ်လဲကျွန်တော်တို့ကကိုတော့ကိုဘလောက်ပြန်ပြီးတော့ချစ်ရမလဲအဲ့တော့အဲ့လိုချစ်ချင်းဟာဘယ်လိုအနေထားမှာရှိတယ်လဲဘယ်လိုအစ်စ်မှာရှိတယ်လဲအမိန့်ရှိထားတယ်အဲ့တော့ကျွန်တော်ပထမဖတ်လိုက်တဲ့ဟာဒီသ်တော်မှာကုရမကြီးဆလ္လာလာဟူအလัยဟိဝဆလမ်ကအမိန့်ရှိတယ်မင်းတို့တို့တွေမင်းတို့ရဲ့မိဘတွေမင်းတို့ရဲ့သားသမီးတွေလူတွေအားလုံးထက်ငါ့ကိုပို့ပြီးတော့မချစ်နိုင်သေးသူရဲ့မင်းတို့တို့ရာပြေဝတဲ့အီမန်ရှင်တွေဖြစ်မှာမဟုတ်ဘူးလေအဲ့တော့ဆိုလိုချင်တာကကျွန်တော်တို့လက်ခံယုံကြည်ထားတဲ့လာအီလာဟာအစ်လာလာမုဟမ္မဒုရာဆူလ ullah ကျွန်တော်တို့ဒီအီမန်ရှင်တွေဖြစ်တယ်အဲ့တော့ဒီအီမန်ကိုကျွန်တော်တို့တို့တွေယုံကြည်လက်ခံတဲ့နေရာမှာတစ္ဆာစကားကျွန်တော်တို့နှုတ်ကနေပြီးတော့ပြောရတယ်ဝန်ခံတဲ့စကားတစ်ခုကျွန်တော်တို့ပြောရတယ်လာအီလာဟာအစ်လာလာမုဟမ္မဒုရာဆူလ ullah တစ်ဖက်မှာအလောရှိမတ်မှာတပါတခြားခောက်ကိုကိုယ်ကျင်းခံတိုက်တဲ့အရှင်မရှိဘူးဆိုတာကိုကျွန်တော်တို့ကမြုပ်ဟရတယ်ဒါနဲ့နေမပြီးသေးဘူးနောက်တစ်ပိုင်းကျွန်တော်တို့တွေကလက်ခံရတာကမုဟမ္မဒုရာဆူလ ullah မုဟမ္မဒ်ဆလ္လာလာဟူအလัยဟိဝဆလမ်ကအလောရှိမတ်ရဲ့ဆီလွတ်ထားတဲ့ရာဆူလ်တမန်တော်မြတ်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ကလက်ခံထားရတယ်အကယ်လို့ကျွန်တော်တို့နဗီကြီးဆလ္လာလာဟူအလัยဟိဝဆလမ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့လက်ခံယုံကြည်မှုယုံနေနေရင်တော့၎င်း
တို့မဟုတ်လုံးဝမရှိဘူးဆိုရင်တော့လည်းကောင်းကျွန်တော်တို့ဟာပြည့်ဝတဲ့အီမန်ရှင်လုံးဝမဖြစ်နိုင်ဘူးအဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့နဗီကြီးကိုကျွန်တော်တို့ချစ်ဖို့ဟာကျွန်တော်တို့အီမန်ရဲ့တောင်းဆိုချက်ဖြစ်တယ်ဒီအီမန်မရှိရင်ကျွန်တော်တို့အောင်မြင်မှုမရဘူးအဲ့တော့ဒီအီမန်မပါရင်ကျွန်တော်တို့မျှော်မှန်းထားတဲ့ဂျန်နတ်ဆိုတာကျွန်တော်တို့ရမှာမဟုတ်ဘူးဒီအီမန်မပါရင်နောင်တမလို့မှအောင်မြင်ခြင်းနဲ့ဆိုတဲ့အောင်မြင်ခြင်းနဲ့စိတ်တွေဒါတွေအားလုံးဟာလည်းဘာမှအကျိုးရှိမှာမဟုတ်ဘူးအဲ့တော့အဲ့ဒီလိုအီမန်ရဲ့တောင်းဆိုချက်ကလည်းကျွန်တော်တို့ကိုဘာပြောနေလဲဆိုတော့ကျွန်တော်တို့နဗီကြီးဆလ္လာလ္လာဟူအလัยဟီဝါဆလမ်ကိုအရာအားလုံးထက်ကျွန်တော်တို့ချစ်နိုင်ရကျွန်တော်တို့ရဲ့အသက်ထက်ကိုပို့ပြီးတော့ကျွန်တော်တို့ချစ်နိုင်ရမယ်တဲ့ဟာဒီစ်တော်ဒီရဲ့ဒါဟာဆိုရင်ပြောပြချက်ဖြစ်တယ်အဲ့တော့ကျွန်တော်တို့ရဲ့နဗီကြီးဆလ္လာလ္လာဟူအလัยဟီဝါဆလမ်ရဲ့အစဉ်တန်းဟာကျွန်တော်တို့ရဲ့ထံမှာကုရ်အာန်နဲ့ဟာဒီစ်ရဲ့မိမ့်မာချက်တွေအရာကျွန်တော်တို့အသက်ထက်ကိုပို့ပြီးတော့မှအရေးကြီးတယ်ကျွန်တော်တို့လက်ခံယုံကြည်ထားတဲ့ကျွန်တော်တို့ရဲ့နှလုံးသားအဲ့ဒီနှလုံးသားတော့ကျွန်တော်တို့ရဲ့အသက်ဇီဝန်တွေထက်ကိုပို့ပြီးတော့မှကျွန်တော်တို့နဗီကြီးဆလ္လာလ္လာဟူအလัยဟီဝါဆလမ်ကအရေးကြီးတယ်ဆိုတာကိုကျွန်တော်တို့ဒီကနေပြီးတော့မှသိရပါတယ်အဲ့တော့ရှေ့ဆက်ပြီးတော့ကျွန်တော်တို့ရဲ့ရှေ့မှာစန္ဒမူနာတွေဖြစ်တဲ့ကျွန်တော်တို့ရဲ့လမ်းပြကျယ်စင်တွေဖြစ်တဲ့ဆဟာဘာရာဒီအလာဟူတာလာအန်ဟွမ်အဂျမာအင်းတခင်ကြီးတွေတာဝကကြီးတွေအဲ့တော့ဒီဆဟာဘာတာဝကကြီးတွေကဘယ်ပုံပဲနည်းနဲ့ကျွန်တော်တို့ရဲ့နဗီကြီးဆလ္လာလ္လာဟူအလัยဟီဝါဆလမ်ကိုအလေးထားတယ်လေချစ်သွားတယ်လေကိုရောကိုထိပြီးဆိုရင်တို့တွေဘလို့မခံမရနိုင်နေဖြစ်တယ်လေဘလို့ခံစားရတယ်လေဒါတွေကလည်းကျွန်တော်တို့အီမန်လန်းဆန်းစေမဲ့ပုံရိပ်တွေဖြစ်တယ်အဆဟာဘာတာဝကကြီးတွေကကိုရမကြီးဆလ္လာလ္လာဟူအလัยဟီဝါဆလမ်နဲ့ပတ်သက်လာပြီးဆိုရင်တခုခုတဦးတယောက်ကပြောလိုက်တာနဲ့အဲ့ဒီကိစ္စကိုလုံးဝခွင့်လွန်မပေးဘူးကျွန်တော်တို့ရှရီယတ်ကလည်းဒီတိုင်းပဲပြောထားတယ်ကိုရမကြီးဆလ္လာလ္လာဟူအလัยဟီဝါဆလမ်ကိုတဦးတယောက်ကစော်ကားလိုက်ပြီးဆိုရင်အဲ့ဒီသူကိုတတ်ပြစ်လို့ရတတ်ပြစ်ဖို့အရေးကြီးတယ်ဘာကြောင့်လဲကိုရောကိုစော်ကားလိုက်တာကိုကျွန်တော်တို့ကလက်ခံပေးလိုက်ရင်ကျွန်တော်တို့ရဲ့အီမန်ကိုထိခိုက်သွားတာကိုကျွန်တော်တို့ကပျော်လိုက်တယ်လို့ဖြစ်သွားမှာကျွန်တော်တို့ရဲ့အီမန်ရဲ့မန်တိုင်းကျွန်တော်တို့နှလုံးသားထဲမှာတွယ်ညိနေတဲ့ဒီအီမန်ဒီအီမန်ကိုကျွန်တော်တို့ကအပေါင်းကြီးကလှုပ်လိုက်တဲ့ပုံစံမျိုးတွေဖြစ်သွားနိုင်တယ်။ဒါကြောင့်မလို့ကျွန်တော်တို့ကုရ်အာန်ကြီးဆလ္လာလ္လာဟူအလัยဟီဝါဆလမ်ကိုတည်ရင်ဆဟာဘာတာဝကကြီးတွေကလုံးဝမခံခဲ့ဘူး။ဆဟာဘာတာဝကကြီးတွေထဲမှာအလွာပေါင်းစုံကပုံကိုယ်တွေရှိခဲ့တယ်။အသက်အရွယ်ပေါင်းစုံကပုံကိုယ်တွေရှိခဲ့တယ်။ခုတ်ကလေးလေးတွေကနေစပြီးတော့ဟိုးအသက်အရွယ်ကြီးရင်နဲ့ပုံကိုယ်ကြီးတွေအထိကုရ်အာန်ကြီးဆလ္လာလ္လာဟူအလัยဟီဝါဆလမ်နဲ့ပတ်သက်လာပြီးဆိုရင်လုံးကအထီးကိုက်သူတို့တွေနေနဲ့မခံခဲ့ဘူးနှုတ်နဲ့ပြောတာတယောက်စော်ကားတာဆိုရင်တော့အဝေးကြီးပဲအဲ့တော့အဲ့ဒီမှာကျွန်တော်တို့ဟာဇတ်အူမာရာဒီအလာဟူတာလာအန်ဟူတခင်ကြီးရဲ့ပြောပြတဲ့အကြောင်းအရာလေးတွေတချို့အဲ့တော့အဲ့ဒီပြောပြသွားတဲ့တခင်ကြီးပြောပြသွားတဲ့အကြောင်းအရာလေးတွေထဲမှာတရက်ကုရ်အာန်ကြီးဆလ္လာလ္လာဟူအလัยဟီဝါဆလမ်ကအမိန့်ရှိတယ်အတင်းတို့တွေတော့အရာအားလုံးတဲ့ငါကိုတော့ကိုမချစ်နိုင်သေးရကာလပတ်လုံးအတင်းတို့ဟာပြေဝတဲ့အီမန်ရှင်မဖြစ်နိုင်ဘူးအဲ့ဒီချိန်မှာဟာဇတ်အူမာရာဒီအလာဟူတာလာအန်ဟူတခင်ကြီးအနေနဲ့ရှောက်ထားတဲ့အုတ်ကိုတော့အရာအားလုံးထက်ကိုတော့ကိုကျွန်တော်ချစ်နိုင်တယ်ဒါပေမဲ့ကျွန်တော်ထက်တော့ကိုတော့ကိုကျွန်တော်ပို့ပြီးတော့ချစ်လို့မရသေးဘူးဖြစ်နေတယ်ကျွန်တော်ချစ်တတ်သေးဘူးဖြစ်နေတယ်အဲ့ဒီချိန်မှာခွန်မကြီးဆလ္လာလ္လာဟူအလัยဟီဝါဆလမ်ကအမိန့်ရှိတယ်ဒီလိုဆိုရင်နဲ့မင်းမရသေးဘူးတဲ့မင်းအီမန်မပြည့်သေးဘူးတဲ့အဲ့တော့ဟာဇတ်အူမာကချက်ချင်းမိမိရဲ့စိတ်ကိုအာယုံတွေကိုပြောင်းပြီးတဲ့နောက်ပိုင်းမှာပြန်လည်ပြီးတော့မှရှောက်ထားတယ်။အုတ်ကိုတော့အခုကိုတော့အတွက်ကျွန်တော်ကိုကျွန်တော်ဇရေးဖို့လဲကျွန်တော်အစင်းသင်းဖြစ်သွားပြီ။ကျွန်တော်ဟာဆိုရင်ကိုတော့ကိုကျွန်တော်ထက်ကိုပို့ပြီးတော့မှကျွန်တော်ချစ်နိုင်သွားပြီ။အဲ့ဒီချိန်မှာကုရ်မကြီးဆလ္လာလ္လာဟူအလัยဟီဝါဆလမ်ကအမိန့်ရှိတယ်။အလ်အာနာယာအူမာအခုမင်းအီမန်ကပြည့်သွားပြီတဲ့။ဒါမှရမယ်တဲ့။မဟုတ်ဘူးဆိုရင်ကျွန်တော်တို့အီမန်ကဘလို့မှပြေဝါမှာမဟုတ်ဘူးဆိုတာကိုဟာဇတ်အူမာကကျွန်တော်တို့ကိုပြောပြသွားတယ်အဲ့တော့ပြီးတဲ့နောက်ပိုင်းမှာဆဟာဘာတာဝကကြီးတွေထဲမှာကျွန်တော်တို့တွေနော်နမူနာလေးတွေတစ်ခုတစ်ခုစီကျွန်တော်တို့ကြည့်မယ်ဆိုရင်ကလေးလေးတွေထဲမှာဘယ်လောက်ကိုရောနဲ့ပတ်သက်ပြီးတော့ချစ်စိတ်တွေရှိတယ်လဲကိုရောမကြီးဆလ္လာလ္လာဟူအလัยဟီဝါဆလမ်ပေါ်မှာတဦးတယောက်ရဲ့စော်ကားမှုတွေကိုဘယ်လောက်မခံစားနိုင်ခဲ့တဲ့အနေအထားတွေရှိခဲ့လဲဆိုတော့ဒီအဘူဂျဟလ်တို့နော်ဒီမက္ကာရဲ့ခေါင်းဆောင်တော်တော်များများကကုရ်အာန်ကြီးဆလ္လာလ္လာဟူအလัยဟီဝါဆလမ်ကိုမကောင်းပြောတာတွေဆွဆွဲတာတွေပြစ်တင်တာတွေအများကြီးသူတို့လုပ်ခဲ့အဲ့တော့ဒါတွေကိုလူငယ်လေးတွေဖြစ်တဲ့ဟာဇတ်မူအာဇ်ဘ်နုအဖရာနဲ့မူအဝါဇ်ဘ်နုအဖရာဆိုတဲ့ဆေဂျော်တဲ့အရွယ်ရှိတဲ့လူငယ်လေးတွေဆွာဘီလေးတွေကကြားပြီးတော့သူတို့တော်တော်မခံမရနိုင်ဖြစ်တယ်သူတို့တအားကိုတော့ကိုချစ်တယ်
တော့တရက်ဘဒရ်စီဘွေကြီးဖြစ်တယ်အဲ့တော့အဲ့ဒီချိန်မှာသူတို့နှစ်ဦးဟာဟာဇတ်အဗ္ဒူရမန်ဘင်အောက်ဖ်ရဲ့ဝဲယာမှာသူတို့အနေနဲ့ရက်လိုက်ကြတယ်အဲ့တော့ရက်ပြီးတဲ့နောက်ပိုင်းမှာဒီကလေးလေးတွေကသူတို့အနေနဲ့ဗာမေးလဲဆိုတော့ဟာဇတ်အဗ္ဒူရမန်ဘင်အောက်ဖ်ကိုကျွန်တော်တို့ကိုတဲ့အဘူဂျဟလ်ဘယ်သူလဲဆိုတာပြပေးပါအဲ့တော့ဟာဇတ်အဗ္ဒူရမန်ဘင်အောက်ဖ်ကအာအသိပြီးတော့သူတို့ကိုမေးတယ်အဘူဂျဟလ်ဘာလဲသိအောင်မင်းတို့ကဘာလုပ်ချင်လို့ဘာဖြစ်လို့သူ့ကိုမင်းတို့မေးတာလဲအဲ့တော့အဲ့ဒီချိန်မှာဒီဆွာဘီလူငယ်လေးတွေကဘာပြန်ပြီးတော့မှဖြေလဲဆိုတော့ကျွန်တော်တို့ကြားတယ်တဲ့သူကကျွန်တော်တို့ရဲ့နဗီကြီးဆလ္လာလာဟူအလัยဟိဝါစလမ်ကိုစော်ကားတယ်မကောင်းပြောတယ်ဆဲရီတိုင်းထွာတာတွေသူလုပ်တယ်ဆိုပြီးတော့ကျွန်တော်တို့သတင်းရတယ်တဲ့အဲ့တော့အဲ့လိုသူလုပ်တဲ့အတွက်ကြောင့်မလို့တဲ့သူ့ကိုကျွန်တော်တို့ကတွေ့ရတင်းညာရင်ဒါမဆိုင်ချက်ချင်းအဆုံးစီရင်ဖို့အတွက်ကျွန်တော်တို့တန်ဋိဌာန်ချထားတယ်သူတေကိုတေကျွန်တော်တို့သူ့ကိုအေးယူမယ်တဲ့ဘာကြောင့်လဲကျွန်တော်တို့နဗီကြီးဆလ္လာလာဟူအလัยဟိဝါစလမ်ကိုသူကစော်ကားထားလို့အဲ့တော့အဲ့ဒီချိန်မှာဟာဇတ်အဗ္ဒူရဟ်မန်ဘင်အောက်ကကြည်နေရင်းနဲ့ပဲအဘူဂျဟလ်ကစစ်မြေပြင်ထဲကိုသူရောက်လာတယ်။အဲ့တော့ရောက်လာတဲ့အခါမှာဟာဇတ်အဗ္ဒူရဟ်မန်ဘင်အောက်ကပြောတယ်တဲ့ဟိုမှာပဲမင်းတို့ပြောနေတဲ့အဘူဂျဟလ်ဆိုတာအဲ့ဒါပဲ။ချက်ချင်းသူတို့နှစ်ဦးကခုံအုပ်ပြီးတော့မှအဘူဂျဟလ်ကိုတိုက်လိုက်တယ်။နောက်ဆုံးသူတို့အဆုံးစီရင်ပြစ်လိုက်။ဒါကဆွာဘီလူငယ်လေးတွေရဲ့ကုရ်အာန်နဲ့ပတ်သက်တဲ့ခံစားချက်။ကုရ်အာန်ကြီးဆလ္လာလ္လာဟူအလัยဟိဝါစလမ်ကိုထိလာပြီးစော်ကားလာပြီးဆိုရင်သူတို့တွေလုံးဝမခံနိုင်ဘူး။အဲ့ဒီလိုနေမတိတိုင်မတာဖြစ်နေခဲ့တဲ့အနေအထားတစ်ခုအပြီးတဲ့အခါမှာကျွန်တော်တို့ဒီဆယ်ကျော်အသက်အကြီးပိုင်းနေပေါ့နော်ကျွန်တော်တို့30ကျော်ပိုင်းနေမှာဆိုရင်လည်းပဲနမူနာတွေအများကြီးကျွန်တော်တို့တွေ့ရတယ်အဲ့ဒီထဲမှာဆိုရင်ဟာဇတ်ခူဘိုင်ရာဒီယัลလာဟူတာလာအန်ဟူတခင်ရဲ့အကြောင်းလူကြီးမင်းတို့ကြားဘူးပါလိမ့်မယ်နော်ဒီတုံမန်းအဖြစ်နဲ့ကာဖီရီရဲ့လက်ထဲကိုရောက်သွားတယ်အဲ့တော့ရောက်သွားတဲ့အချိန်မှာဒီသူတို့အနေနဲ့ဟာဇတ်ခူဘိုက်ကနောက်ဆုံးသူတို့ကဟာဇတ်ခူဘိုက်ကိုကျိုးမိတ်ပေးမယ်ကားစင်တင်ပြီးတော့အဆုံးစီရင်ဖို့အတွက်ရှဟီဒ်လုပ်ဖို့အတွက်သူတို့ဆုံးဖြတ်ထားအဲ့တော့အားလုံးမကာမှာရှိနေတဲ့သူတွေလည်းဒီမြင်ကွင်းကိုကြည့်ဖို့အတွက်သူတို့တွေရောက်လာကြအဲ့တော့ဟာဇတ်ခူဘိုက်ကတော့အခုနလိုကားစင်ပေါ်မှာပဲသူအနေနဲ့ရှိနေခဲ့တယ်ရှိနေတဲ့အချိန်မှာခေါင်းဆောင်တချို့ကနေပြီးတော့မှဟာဇတ်ခူဘိုက်ကိုသူတို့အနေနဲ့ခနဲ့တဲ့အနေနဲ့ပြောတယ်အခူဘိုက်တဲ့မင်းရဲ့နေရာမှာမုဟမ္မဒ်ကိုယူလာပြီးတော့မင်းကိုလွတ်ပေးလိုက်မယ်ဆိုရင်မင်းဘယ်လိုအနေထားရှိလဲမင်းအဆင်ပြေမလားတဲ့အဲ့တော့အဲ့လိုမေးလိုက်တဲ့အချိန်မှာဟာဇတ်ခူဘိုက်ကချက်ချင်းဒေါသထွက်သွားပြီးတဲ့နောက်ပိုင်းမှာသူ့ရဲ့တမိုင်းဝင်စကားကိုရိုနဲ့ပတ်သက်ပြီးတော့အချစ်သက်တည်တစ္ဆာစကားတွေသူ့အနေနဲ့ထူပြီးတော့မှပြောပြခဲ့တယ်ဘာပြောလဲဆိုတော့ကျွန်တော်ဒီနေရာကနေလွတ်မြောက်သွားစေဖို့ကျွန်တော်ရဲ့နဗီကြီးဆလ္လာလာဟူအလัยဟိဝါစလမ်ရဲ့ခြေတော်မှာစူးတစ်ချောင်းစူးမယ်ဆိုရင်တောင်ကျွန်တော်အဲ့ဒီဟာကိုလက်ခံဖို့အစင်းသင်းမရှိဘူးတဲ့ခင်ဗျားတို့ပြောသလိုဒီနားမှာလာပြီးတော့ကုရမကြီးဆလ္လာလာဟူအလัยဟိဝါစလမ်ကကျွန်တော်အတွက်ဇရီးရမယ်ဆိုရင်တော့ဒါလုံးဝမဖြစ်နိုင်ဘူးကျွန်တော်လက်မခံဘူးကျွန်တော်မခံစားနိုင်ဘူးအဲ့ဒီလိုပြန်ပြီးတော့မှအပြေပေးခဲ့နောက်အသက်ကြီးပိုင်းဆဟာဘာကြီးတွေဟာဇတ်ဟာဆန်ဘင်ဆာဘစ်ရာဒီယัลလာဟူတာလာအန်ဟူတခင်ကြီးအသက်ရာကျော်နေထိုင်သွားခဲ့တယ်ကုရမကြီးဆလ္လာလာဟူအလัยဟိဝါစလမ်ရဲ့အနားမှာနေပြီးတော့ကဗျာတွေတီဆူပေးခဲ့တဲ့အစ္စလာမ်အတွက်ခွန်အားတွေဖြစ်လာစေမဲ့လင်္ကာတွေတီဆူပေးခဲ့တဲ့ဆဟာဘီကြီးဖြစ်တဲ့ဟာဇတ်ဟာဆန်ဘင်ဆာဘစ်ရာဒီယัลလာဟူတအာလာအန်ကျွန်တော်တို့အားလုံးကြားဘူးတယ်မော်လာအနက်စ်ယူနုစ်တခင်နော်သူအနေနဲ့သူဆူပြီးတော့မှပြောထားတဲ့နော်မုဟမ္မဒ်ရာဆူလ္လာမေရီအာကာမေရီမော်လာအဲ့တော့အဲ့ဒီကဗျာတွေအားလုံးနဲ့မှာဟာဇတ်ဟာဆန်ဘင်ဆာဘစ်ရဲ့ကုရ်အာန်နဲ့ပတ်သက်ပြီးတော့ထားရှိတဲ့ယုံကြည်ချက်တွေခံယူချက်တွေကိုအဲ့ဒီထဲမှာဆိုရင်ကျွန်တော်တို့တွေ့ရအဓိကပြားတွေထဲမှာဟာဇတ်ဟာဆန်ကဘာဆိုလဲဆိုတော့ဖိုင်နာအဘီဝဝါလီဒါဟူဝအီရ်ဒီလီအီရ်ဒီမုဟမ္မဒ်မင်ကွမ်ဖီဒါအူအဲ့တော့ကျွန်တော်ရဲ့ဖခင်နော်ဒီတိုင်းပဲကျွန်တော်ရဲ့အဖိုးရှေ့အထက်ဆက်ဘလောက်ရှိမလဲရှိပါစေပြီးတဲ့အခါမှာကျွန်တော်ရဲ့အသက်ဇီဝန်တွေအားလုံးကိုကုရ်အာန်ကြီးဆလ္လာလာဟူအလัยဟိဝါစလမ်အတွက်ဇရီးမယ်ကုရ်အာန်ရဲ့သိက္ခာတော်အတွက်ဇရီးမယ်ဆိုရင်ကျွန်တော်တို့အားလုံးအားဆိုရင်ဇရီးဖို့အစင်းသင်းရှိတယ်ကျွန်တော်တို့အသက်တွေကိုဇရီးပစ်လိုက်မယ်ကုရ်အာန်ကြီးဆလ္လာလာဟူအလัยဟိဝါစလမ်ရဲ့နော်ဒီသိက္ခာကိုကျွန်တော်တို့တွေထိခိုက်မခံနိုင်ဘူးဆိုပြီးတော့မှဟာဇတ်ဟာဆန်ကဒီကဗျာလေးဆိုထားတယ်ဖအင်နာအဘီဝဝါလီဒါဟူဝအီရ်ဒီလီအီရ်ဒီမုဟမ္မဒ်မင်ကွမ်ဖီဒါအူငါတို့သိက္ခာတွေကိုယင်းပစ်လိုက်မယ်ဇရီးပစ်လိုက်မယ်ဒါပေမဲ့ကျွန်တော်တို့ကုရ်အာန်ကြီးဆလ္လာလာဟူအလัยဟိဝါစလမ်ကိုစော်ကားတာသိက္ခာချတာတွေကိုကျွန်တော်တို့လုံးဝလက်မခံနိုင်ဘူးဆိုပြီးတော့တင်ပြထားတယ်
နောက်တက်လဲဆော့ဘာတာဝကကြီးတွေကုရမကြီးဆလ္လာဆလမ်ကိုချစ်သွားတဲ့ပုံရိပ်တွေနော်ကုရအပေါ်မှာပေးဆက်ခဲ့တဲ့ပေးဆက်မှုတွေကုရအအတွက်တို့တို့တွေအနေနဲ့မိမိတို့ရဲ့ဘဝတွေကိုဘလို့ရင်းနှီးဖို့အစဉ်အသင့်ဖြစ်နေတယ်ဇရီးဖို့အတွက်အစဉ်အသင့်ဖြစ်နေတယ်ဆိုတာတွေကတော့တကယ်ကျွန်တော်တို့တမိုင်းမှာနမူနာနောက်တစ်ခေါက်ပြဖို့ရနောက်တစ်အုပ်စုတစုကိုပြဖို့အတွက်မရှိပါဘူးဒါကြောင့်လဲအနောက်တိုင်းစာရေးဆရာတွေကတို့အနေနဲ့ရေးတယ်ဘာရေးလဲဆိုတော့ကုရမကြီးဆလ္လာလာဟ်အလัยဟိဆလမ်မှာတခြားသောမူအကျေစာတွေမရှိဘူးဒီတပည့်တွေကိုပဲမူအကျေစာအဖြစ်နဲ့ပြမယ်ဆိုရင်လည်းကုရအအတွက်မူအကျေစာလုံလောက်တယ်တခြားဘယ်မှာမှမရှိဘူးဘယ်တပည့်တွေမှာမှဒီလိုသစ္စာတွေနော်ဒီလိုတာဝန်သိစိတ်တွေဒီလိုအချစ်တရားတွေမရှိတဲ့ပုံစံမျိုးနဲ့ဆွာဘာကြီးတွေကချစ်သွားတာအနောက်တိုင်းစာရေးဆရာတွေရေးတယ်ကျွန်တော်တို့တွေအားလုံးလည်းသိတယ်ဆူလီဟူဒိုင်ဘီယာဟူဒိုင်ဘီယာစစ်ပညာရေးစာချုပ်ချုပ်တဲ့အချိန်မှာလဲကာဖီရ်ကောင်းဆောင်တွေကဆာဟမာတာဝကတွေကိုရောအတွက်ဇရင်းမှုတွေပေးဆက်မှုတွေကိုလာကြည့်ပြီးတဲ့နောက်ပိုင်းမှာသူတို့အနေနဲ့ပြောတယ်ငါတို့တွေအဲ့ဒီခေတ်အဲ့ဒီခါတုန်းကစူပါပါဝါတွေဖြစ်ခဲ့တဲ့ရိုမန်အင်ပါယာလည်းရောက်ဖူးတယ်ဒီတိုင်းမဲ့ပါရှန်အင်ပါယာလည်းရောက်ဖူးတယ်ဒါပေမဲ့အဲ့ဒီမှာရှိနေတဲ့ပုံကိုယ်တွေကသူတို့ရဲ့ဘယင်တွေကိုလေးစားထားတဲ့ပူပြီးတော့မှကုရမကြီးဆလ္လာလဟ်အလัยဟိဆလမ်ရဲ့အဆဟာဘ်တော်တွေကကုရောကိုလေးစားတာပူတယ်ဆိုတာကိုငါတို့တွေ့ရတယ်။ဒါကြောင့်မလို့ကျွန်တော်တို့နဗီကြီးဆလ္လာလဟ်အလัยဟိဆလမ်နဲ့ပတ်သက်ပြီးတော့တစုံတရာကျွန်တော်တို့ထိခိုက်လာပြီဆိုရင်ကျွန်တော်တို့ကုရ်အန်ကလည်းကျွန်တော်တို့ကိုလမ်းညွှန်ထားတယ်ကျွန်တော်တို့ခံစားလို့မရဘူး။ဒီတိုင်းကျွန်တော်တို့နေလို့မရဘူး။ဒီတိုင်းပဲဟာဒီသ်တော်တွေကလည်းကျွန်တော်တို့ကိုလမ်းညွှန်ထားတယ်။ဘာလမ်းညွှန်ထားလဲဆိုတော့ကျွန်တော်တို့ရဲ့ဒါအီမန်ရဲ့အရေးကိစ္စဖြစ်သွားပြီ။ကျွန်တော်တို့နှလုံးသားရဲ့အရေးကိစ္စဖြစ်သွားပြီ။ကျွန်တော်တို့ရဲ့ခန္ဓာကိုယ်နဲ့ဆိုင်တဲ့ကိစ္စမဟုတ်တော့ဘူး။ကျွန်တော်တို့ရဲ့တခြားလောကီရေးနဲ့ဆိုင်တဲ့ကိစ္စမဟုတ်တော့ဘူး။ကျွန်တော်တို့အောင်မြင်မှုရဲ့တော့ချက်တွေနဲ့သက်ဆိုင်တဲ့ကိစ္စကျွန်တော်တို့ရဲ့အစိတ်ပိုင်းနေနဲ့သက်ဆိုင်တဲ့ကိစ္စဆိုပြီးတော့မှကျွန်တော်တို့ကိုလမ်းညွှန်ပေးထားတယ်။ဆော့ဘာတာဝကကြီးတွေကလည်းကုရောရဲ့တိတ်ခါကိုနော်ဘယ်လိုပုံစံမျိုးနဲ့ကျွန်တော်တို့တို့တွေထိရမယ်ကုရမကြီးဆလ္လာလာဟ်အလัยဟိဆလမ်ကိုကျွန်တော်တို့ဘယ်ပုံပဲနည်းနဲ့ကျွန်တော်တို့လက်ခံထားရမယ်ကုရမကြီးဆလ္လာလာဟ်အလัยဟိဆလမ်ကနော်ကျွန်တော်တို့လိုတာမန်လူတယောက်မဟုတ်ဘူးကျွန်တော်တို့ထက်မြောက်များစွာအစ်စ်မြင့်နဲ့တာမြတ်တဲ့အဖန်ဆင်းကံအလတ်အချစ်ဆုံးပုဂ္ဂိုလ်ဖြစ်တဲ့ဒီနဗီကြီးကိုဖန်ဆင်းမှုမရှိဘူးဆိုရင်လောလာကလမခလကတုလ်အဖလာကဒီလောကကြီးလည်းဖြစ်လာဖို့မရှိဘူးကျွန်တော်တို့လည်းဒီနေရာမှာယက်တည်နိုင်ဖို့အတွက်မရှိဘူးအဲ့ဒီလိုအဆင့်ရှိတဲ့ကုရမကြီးဆလ္လာလာဟ်အလัยဟိဆလမ်ဖြစ်တဲ့လူတာမန်တယောက်လိုကျွန်တော်တို့တွေတွေးလို့မရဘူးအဲ့ဒီလိုတွေးလို့မရဘူးဆိုတာကိုလေကျွန်တော်မြတ်ကုရ်အန်မှာအလောရှိမြတ်ကအတိအလင်းကျွန်တော်တို့တွေကိုမိန့်ထားတယ်ကုလ်အင်နမာအနာဘရှရုံမစ်စ်လုကုမ်ယူဟာအီလိုင်ယာတော့အသင်ကိုရောအနေနဲ့မိန့်ချလိုက်ပါငါကအပေါ်ယံကြည့်မယ်ဆိုရင်တော့မင်းတို့လိုတာမန်လူတယောက်ပဲဒါပေမဲ့မင်းတို့နဲ့ငါနဲ့ကြွာသွားတဲ့အချက်ကဘာလဲဆိုတော့ယူဟာအီလိုင်ယာငါကုရောရဲ့အပေါ်မှာဝဟီတွေကြားတယ်အလ္လာဟ်ဘက်ကနေပြီးတော့ဓာတ်ရိုက်ငါကုရောကိုလမ်းညွန်ထားတာတွေရှိတယ်အဲ့ဒီလိုကျွန်တော်တို့ကုရ်အန်ကြီးဆလ္လာလ္လဟ်အလัยဟိဆလမ်ကမိန့်သွားတယ်အဲ့တော့ကုရောနဲ့ကျွန်တော်တို့နဲ့ဘာကြွာလဲဆိုတာကိုဟဇရတ်အူမာရ်ရာဒီယัลလာဟူတအလာအန်ဟူတခင်ကြီးကအွမ်မတ်ကိုနမူနာတစ်ခုပြသခဲ့တရက်ကျွန်တော်တို့အားလုံးအတိပါပဲဒီအကြောင်းအရာကိုတော့အကျယ်ကြီးကျွန်တော်တို့မပြောတော့ပါဘူးအဲ့တော့ဟာဇတ်ဆလမန်ဖာရစီရာဒီယัลလာဟူတအလာအန်ဟူတခင်ကြီးကသူ့အနေနဲ့အစ္စလာမ်ကိုလက်ခံလိုက်တဲ့အခါမှာသူ့ရဲ့တခင်ကအများကြီးသူ့အနေနဲ့တောင်းဆိုမှုတွေပြုအဲ့တော့အဲ့ဒီတောင်းဆိုမှုတွေထဲမှာဗာလဲဆိုတော့ဆွမ်လွန်ပင်နေနော်အပင်300ကျော်စိုက်ပေးရမယ်အဲ့တော့ပြီးတဲ့အခါမှာအဲ့ဒီဆွမ်လွန်ပင်တွေကလည်းတစ်နှစ်တည်းမှာပဲအတီးပေးရမယ်ရွှေတွေဘလောက်ယူလာပေးရမယ်စသဖြင့်မဖြစ်နိုင်တဲ့တော့ဒီပုံစံတွေကိုဟာဇတ်ဆလ်မန်ဖာစီတခင်ကြီးကိုသူ့အနေနဲ့ပြောပြလိုက်တယ်မင်းဒါတွေလှုပ်ပေးနိုင်တယ်ဆိုရင်မြို့ကကျွန်ဘဝကနေငါလွတ်ပေးလိုက်မယ်သူ့ရဲ့တခင်ကယဟူဒီဖြစ်တယ်အဲ့ဒီအခါမှာဟာဇတ်ဆလ်မန်ဖာစီရဲ့အီမန်ရဲ့ခွန်အားဟာဇတ်ဆလ်မန်ဖာစီရဲ့ကုရ်အန်နဲ့ပတ်သက်ထားတဲ့ယုံကြည်ချက်ကဘသူနဲ့ယုံကြည်ချက်နဲ့မှမတူဘူးတော်တော်လေးကိုခိုင်းပါတယ်ဒါကြောင့်လဲကုရ်မကြီးဆလ္လာလ္လဟ်အလัยဟိဆလမ်ကဟဇရတ်ဆလမန်ဖာရစီကိုညွန်ပြပြီးတော့မှပြောတယ်တကယ်လို့ဒါအီမန်ကဟုတ်ခုနှစ်စင်ကျဲပေါ်မှာရှိမယ်ဆိုရင်လဲတဲ့ဒီပုံကိုယ်တွေတက်ယူကြမှာတဲ့အဲ့ဒီလိုဘွယ်ပြီးချင်းခံရတယ်ဟဇရတ်ဆလမန်ဖာရစီသူ့အနေနဲ့ယုံကြည်တယ်ဘသူမှဒါတွေကိုလူတွေလုံမပေးနိုင်ဘူးဒါပေမဲ့ကျွန်တော်တို့ရဲ့နဗီကြီးဆလ္လာလ္လဟ်အလัยဟိဆလမ်ကဒါကိုလုံပေးနိုင်တဲ့အကြီးအချင်းတွေအင်အားတွေမူအကျေစာတွေကိုတော့မှရှိတယ်ချက်ချင်းရောက်လာပြီးတော့ကျွန်တော်ရဲ့တခင်ကတော့ဒါတွေပြောနေတယ်အဲ့တော့အဲ့ဒီအချိန်မှာကျွန်တော်တို့ကုရမကြီးဆလ္လာလာဟ်အလัยဟိဆလမ်က
အားလုံးဆောင်ပါကြီးတွေကိုမာတယ်မနက်ပြန်မှာစွမ်းလင်းပြိုးပင်300ကျော်နိုင်တလောက်ယူလာကြပြီးရင်အဲ့ဒီယဟူဒီပြောတဲ့ခြံထဲမှာငါတို့တွားပြီးတော့စိုက်ကြမှာအဲ့တော့အဲ့ဒီလိုနဲ့တွားပြီးတော့မှစိုက်တယ်အပင်300ကျော်လုံးကိုကုရမကြီးဆလ္လာဟူအလัยဟိဝါစလမ်ကအလုံးစွာပြီးဒီကိုမိတ်နဲ့ငါကုတော်ရဲ့လက်နဲ့ငါစိုက်ပါဘယ်သူမှမစိုက်ရဘူးအဲ့တော့ဟဇရတ်ဥမာရ်တခင်ကြီးကကုရောနဲ့ကျွန်တော်တို့နဲ့ဘာကွာလဲအဲ့ဒါကိုသိကျင်တဲ့အတွက်ကြောင့်မလို့တခင်ကြီးနေနဲ့မတိမတာတပင်စိုက်လိုက်အလုံးအပင်တွေစိုက်ပြီးသွားတယ်တနေ့အတွင်းထဲမှာပဲအသီးတွေတီးလာတယ်စွမ်းလုံးသီးတွေအလုံးတဘာဝနဲ့စန့်ကျင်ပြီးတော့အသီးတွေအများကြီးဖြစ်လာတယ်ဒီနေ့လေကျွန်တော်တို့မဒီနာရွှေမြို့တော်မှာဟာဂျီတွေရောက်တဲ့အခါမှာဟဇတ်ဆလမန်ဖာရစီရဲ့ဆွမ်လွန်ချန်ဆိုပြီးတော့နာမည်ကြီးတဲ့နေရာတွေအဲ့ဒီမှာရှိတယ်အဲ့တော့အဲ့ဒီမှာတနစ်ပြည့်သွားတဲ့အခါမှာအလုံးအပင်တွေအသီးပေးတယ်ဒါပေမဲ့တပင်ကအသီးမပေးဘူးကုရမကြီးဆလ္လာဟူအလัยဟိဝါစလမ်ကစဉ်းစားတယ်ဒါဘယ်လိုဖြစ်တာလဲအဲ့ဒီချိန်မှာဟဇတ်အူမာရာဒီအလ္လာဟူတအလာအန်ဟူတခင်ကြီးကရှေ့တိုးပြီးတော့ဝင့်ခံတဲ့ဥက္ကူတော်တဲ့ဒီအမားကိုကျွန်တော်ကအမှန်သိချင်လို့ကျွန်တော်လှုပ်လိုက်တာကျွန်တော်လှုပ်လိုက်တာပါကိုတော်တဲ့ကျွန်တော်ကဒီအမားကျူးလွန်တာအမှန်ကိုသိချင်လို့ကျွန်တော်လှုပ်လိုက်တာအဲ့ဒါဘာလဲဆိုတော့တဲ့ကိုတော်နဲ့ကျွန်တော်တို့ကြားမှာဘာกว่าလဲကိုတော်နဲ့ကျွန်တော်တို့ဘာกว่าလဲဆိုတာကိုသိချင်လို့ဒီအမားကိုကျွန်တော်ကျူးလွန်လိုက်တာပါတဲ့ဆိုလိုချင်တာကကိုရမကြီးဆလ္လာဟူအလัยဟိဝါစလမ်ကတာမန်လူတယောက်လို့ကျွန်တော်တို့ခံယူလို့မရဘူးကိုရမကြီးဆလ္လာဟူအလัยဟိဝါစလမ်ကအလွန်အင်မတန်မှမြင့်မြတ်တဲ့အလောရှင်မြတ်ကအထူးဖန်ဆင်းပြီးတော့အလွန်အင်မတန်ချစ်ခင်ညံ့လို့တော်မူတဲ့နော်ကိုရမကြီးဆလ္လာဟူအလัยဟိဝါစလမ်ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့တွေကတာမန်ပါကိုရောကိုထိတာကျွန်တော်တို့အေးအေးဆေးနေနေလို့လုံးဝမရပါဘူးဘာကြောင့်လဲကျွန်တော်တို့ရဲ့အီမန်ကိုဒါလာထိတာဖြစ်တယ်ကျွန်တော်တို့ရဲ့သာသနာကိုလာရောက်ပြီးတော့မှထိတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့တွေဘယ်လိုမှဒီကိစ္စကိုခံစားပေးလို့လည်းမရဘူးဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေကနော် agreement နေလဲလုပ်လို့မရဘူးသဘောတူညီချက်တွေလဲကျွန်တော်တို့ယူလို့မရဘူးညှိနှိုင်းမှုတွေလဲကျွန်တော်တို့လုပ်လို့မရဘူးကိုရောနဲ့ပတ်သက်လာပြီဆိုရင်ပြက်ပြက်သားသားပဲကျွန်တော်တို့တွေကဆုံးဖြတ်ရမယ်ဘာကြောင့်လဲကိုရောဒီကျွန်တော်တို့နဲ့ပတ်သက်ပြီးတော့ထားခဲ့တဲ့ကိုရောရဲ့တောကတွေနော်အလောရှင်မြတ်ရဲ့ထံမှာရှိတဲ့ကိုရမကြီးဆလ္လာဟူအလัยဟိဝါစလမ်ရဲ့အစဉ်အတန်းနောက်ကျွန်တော်တို့ရဲ့အီမန်နဲ့ပတ်သက်ပြီးတော့ကုရမကြီးဆလ္လာလဟ်အလัยဟိဝါစလမ်ကကျွန်တော်တို့ယုံကြည်ထားတဲ့အီမန်ရဲ့တပိုင်းဖြစ်တဲ့လာအီလာဟာအစ်လာလောမုဟမ္မဒုရ်ရာဆူလုလ္လာဟ်အဲ့တော့ယုံကြည်ရာတွေကိုးကွယ်ရာတွေကိုထိလာပြီဆိုရင်ဘယ်သူမှခံစားပေးလို့မရပါဘူးစစ်မှန်တဲ့လူသားစစ်မှန်တဲ့အီမန်ရှင်တကယ်အစ္စလာမ်ကိုလက်ခံထားတယ်ဆိုရင်ကျွန်တော်တို့ကဘယ်ပုံပဲနည်းနဲ့မှဒါတွေကိုခံစားပေးလို့မရပါဘူးဟာတကယ်ရတယ်ကျွန်တော်ဘာမှပြဿနာမရှိပါဘူးလို့ကျွန်တော်နှလုံးသားကအပြေပေးနေရင်ကျွန်တော်ရဲ့အီမာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြန်လဲစမ်းစစ်ချိန်တန်ပြီလို့ဒါသဘောပေါက်ရအောင်။ဘာကြောင့်လဲကျွန်တော်ရဲ့အီမာရဲ့ဒါဆိုရင်ကိုရမကြီးဆလ္လာဟ်အလัยဟိဝါစလမ်ကအစိတ်ပိုင်းဖြစ်တယ်။လေးစားတဲ့လူကြီးမင်းများနဲ့သာသနာတော်ကရှင်အမေမအပေါင်းတို့ခင်ဗျာကျွန်တော်တို့စဉ်းစားကြည့်ပါကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့အစိတ်ပိုင်းတစ်ခုအလွင်တန်းနုညံ့တိမ်မွေးတဲ့မျက်လုံးတစ်ခုကိုလူတစ်ယောက်ကလာပြီးတော့ထိခိုက်လိုက်ပြီဆိုရင်ကျွန်တော်တို့အနားမှာရှိတာနဲ့ပြန်တုံးပြန်ဒီလိုပဲကျွန်တော်နှလုံးသားကိုလူတစ်ယောက်ကထိသွားပြီဆိုရင်ကျွန်တော်တို့တွေကဗျာဒီတောင်ဆက်ကြတယ်ကဗျာဆရာတွေကဂျရာဟာတုဆီဟာမီလာဟာအီလ်တီဟာမွန်ဝလာယလ်တမ်မာဂျရာဟာလီဆာနအဲ့တော့နှုတ်နဲ့ပြောတာတွေဘလောက်ဒီဆိုးလဲနှလုံးသားကိုဘလောက်ဒီထိလဲဆိုရင်လည်းအဲ့ဒီအနာတွေကဘရောမှမကြက်တော့ဘူးမြားတန်ရာတွေကကြက်ရင်ကြက်သွားမယ်နှုတ်ရဲ့စကားတန်ရာတွေကမကြက်ဘူးဘာကြောင့်လဲနှလုံးသားကိုလာထိလို့အဲ့တော့ကျွန်တော်တို့အဲ့ဒီနှလုံးသားကတခုခုထိသွားရင်ကျွန်တော်တို့မခံစားနိုင်ဘူးအဲ့တော့အဲ့လိုမခံစားနိုင်တာအထက်ကိုပိုတဲ့နေရာမှာကျွန်တော်တို့နဗီကြီးဆလ္လာလ္လာဟူအလัยဟိဝါစလမ်ကရှိနေတယ်ဒါကြောင့်မလို့ကျွန်တော်တို့နှလုံးသားကိုထိတာတက်လေကိုရောကိုထိတာကပိုပါတယ်ကျွန်တော်တို့မျက်လုံးကိုထိတာတက်လေကျွန်တော်တို့နဗီကြီးဆလ္လာလ္လာဟူအလัยဟိဝါစလမ်ကိုထိကြိုက်တာကပိုပါတယ်ဒါလေးတွေကိုကျွန်တော်တို့သဘောပေါက်ဖို့လိုပါတယ်အဲ့တော့အင်ရှာအလ္လာဟ်ကျွန်တော်အရင်မှာလဲဒီကိစ္စနဲ့ပတ်သက်ပြီးတော့နော်ကဘာနဲ့အဝမ်းမှာရှိနေတဲ့ပညာရှင်တွေကအသေးစိတ်အကျဉ်းတွင်ပြောပြသွားပြီးသားပါကျွန်တော်ကတော့ပြီးခဲ့တဲ့တစ်ပတ်ကမတင်ပြလိုက်ရတဲ့အတွက်ကြောင့်မလို့ဒါကျွန်တော်တို့ပြန်လည်ပြီးတော့မှအချင်းချင်းပြီးတော့ကျွန်တော်တင်ပြမယ့်အကြောင်းအရာလေးတွေကိုအချင်းချင်းပြီးတော့ကျွန်တော်အနေနဲ့တင်ပြလိုက်တာဖြစ်ပါတယ်အဲ့တော့ဘာကြောင့်ကျွန်တော်တို့မခံစားနိုင်ရတာလဲနံပါတ်1ကုရမကြီးဆလ္လာလ္လာဟူအလัยဟိဝါစလမ်ကကျွန်တော်တို့ ਨੇ ပတ်သက်လာပြီးတော့တခုခုတစုံတရာဖြစ်မှာကိုမခံစားနိုင်ဘူးအလုံးအင်မတန်ကုရမကြီးဆလ္လာလ္လာဟူအလัยဟိဝါစလမ်ကကျွန်တော်တို့အွမ်မတ်ကိုချစ်ခဲ့တယ်ကျွန်တော်တို့အွမ်မတ်တစုံတရာဖြစ်သွားမှာကိုလုံးဝလက်မခံနိုင်တဲ့ကိုတော့
ကျွန်တော်တို့ဥမ္မတ်တီတွေဂျဟန္နမ်ထဲကိုကြာရင်ကိုရမကြီးဆလ္လာဟ်အလမ်ကစိတ်မကောင်းဖြစ်တဲ့ကိုတော့အဲ့ဒီလိုကျွန်တော်တို့ပုံမှာချစ်တဲ့ကိုတော့ဒါကြောင့်မလို့ကျွန်တော်တို့လည်းမခံစားနိုင်ဘူးနောက်တစ်ခုကျွန်တော်တို့ကုရ်အန်ကကျွန်တော်တို့ကိုဗာပြောနေလဲဆိုတော့ကိုရမကြီးဆလ္လာဟ်အလိုင်းဝါစလမ်ရဲ့အစင်တန်းဟာဘလို့မြင့်မြတ်တယ်နော်ကျွန်တော်တို့ကိုတော့ကိုအရာအားလုံးထက်ပို့ပြီးတော့ချစ်ရမယ်ကျွန်တော်ရဲ့အသက်ထက်လည်းကျွန်တော်ပို့ပြီးတော့မှချစ်နိုင်ရမယ်ကျွန်တော်တို့နဗီကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်ကဟာဒီသ်တော်ပေါင်းမြောင်များစွာမှာပြောတယ်။ကိုရောကိုချစ်ချင်းဟာအီမန်ရဲ့အစိတ်ပိုင်းဖြစ်တယ်။ကျွန်တော်တို့ကိုရောကိုမချစ်နိုင်ဘူးမချစ်တတ်သေးဘူးဆိုရင်တော့ကျွန်တော်တို့အီမန်မှာတစုံတရာယွံ့နေနေပြီ။ဒီလိုသဘောထားတွေကိုပြောပြခဲ့တယ်။ဆဟာဘာတာဝကာကြီးတွေရဲ့နော်နဲ့ပတ်သက်ပြီးတော့ပညာရှင်တွေကကျွန်တော်တို့ကိုဘာပြောလဲဆိုတော့ကိုရောကိုဘယ်လိုချစ်ရမလဲ။အဖြေကဘာလဲဆဟာဘာတွေဘယ်လိုချစ်တယ်လဲအဲ့ဒီတိုင်းချစ်ရမယ်။ကိုယ်တော်နဲ့ပတ်သက်ပြီးတော့ဆွာဘာကြီးတွေဘယ်လိုပုံစံမျိုးနဲ့နော်ထိခိုက်ပြီးဆိုရင်ကိုတော်ကိုထိခိုက်ရင်မခံစားနိုင်ဘူးလေကျွန်တော်တို့လည်းအဲ့ဒီအတိုင်းမခံစားနိုင်တဲ့ပုံစံမျိုးတွေကျွန်တော်တို့ယင်ထဲမှာဖြစ်လာရမှာ။ဘာကြောင့်လဲကိုရမကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်ကကျွန်တော်တို့အတွက်ကျွန်တော်တို့ရဲ့နှလုံးသားထက်လည်းပိုတယ်ကျွန်တော်တို့ရဲ့မျက်လုံးထက်လည်းပိုတယ်ကျွန်တော်တို့ခန္ဓာကိုယ်ထက်လည်းပိုတယ်ကျွန်တော်ရဲ့မိဘနှပါးထက်လည်းပိုတယ်ကျွန်တော်ရဲ့အရာဝတ္ထုတွေအားလုံးထက်လည်းကျွန်တော်တို့နဗီကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်ကပိုတယ်ဒီပိုတဲ့အကြောင်းကိုလည်းကျွန်တော်တို့အမြဲတမ်းလာအီလာဟာအစ်လာလ္လာမုဟမ္မဒုရ်ရာဆူလ္လာဆိုပြီးတော့ကျွန်တော်တို့နေ့စဉ်နဲ့အမျှစိုးနေရတယ်အဲ့တော့ဒီစိုးရတာကိုလည်းကုရမကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်ကမိန့်တယ်ဒါကအကောင်းဆုံးဇီကီရတော်ဒီထဲမှာပါတယ်တရုတ်တင်ကျွန်တော်တို့ပို့တယ်မေတ္တာတွေပို့တယ်အဲ့ဒီမေတ္တာတွေပို့တာအလ္လာဟုမ္မဆလ္လီအလာမုဟမ္မဒ်အလ္လာဟုမ္မဘာရစ်အလာမုဟမ္မဒ်ဂျဇာလ္လာဟူအန်နမုဟမ္မဒံမာဟူဝအဟလုအဲ့တော့ဒါတွေအားလုံးကလည်းကျွန်တော်တို့ကုရမကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်ကိုချစ်တယ်နော်ကုရ်အန်နဲ့ပတ်သက်လာပြီဆိုရင်ကျွန်တော်တို့တို့တွေဘလို့ယက်တည်ကြတယ်ခံစားကြတယ်ဆိုတာကိုတက်တည်ထူတဲ့သစ္စာစကားတွေဖြစ်ပါတယ်ဒါကြောင့်ကုရမကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်ကိုဘယ်လိုလူကပဲဖြစ်စေတိလျက်နဲ့ဖြစ်စေမတိလျက်နဲ့ဖြစ်စေဘယ်နိုင်ငံကလူပဲဖြစ်ပါစေဘလို့အဆင့်ကလူပဲဖြစ်ပါစေတမရဖြစ်စေလက်အောင်ငယ်သားဖြစ်စေအလွာအညာတရဖြစ်စေနော်ဘယ်လိုလူပညာတတ်ပညာမတတ်တဲ့သူကြိုက်တဲ့လူဖြစ်ပါစေကျွန်တော်တို့နဗီကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်ကိုစော်ကားလာပြီဆိုရင်ကျွန်တော်တို့မွတ်စလမန်နေခံစားလို့မရဘူးဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စိတ်အေးနေလို့မရဘူးကျွန်တော်တို့ဘာလုံနိုင်လဲအဲ့ဒီလုံနိုင်တဲ့အလုပ်တွေကိုကျွန်တော်တို့ဘက်ကနေပြီးတော့လှုပ်ချင်းဟာအီမန်ရဲ့တောင်းဆိုချက်ဖြစ်တယ်နဗီကိုချစ်ချင်းရဲ့ဒါဟာဆိုရင်တက်တည်ဖြစ်တယ်ကျွန်တော်တို့ဘာလုံနိုင်လဲလုံနိုင်တာတွေအားလုံးကိုကျွန်တော်တို့တွေကလှုပ်ဆောင်ပေးဖို့ဟာကျွန်တော်တို့အားလုံးပေါ်မှာတာဝန်ရှိတယ်ဒါကြောင့်ကျွန်တော်တို့ကိုရောကိုထိလာပြီးဆိုရင်ဘယ်လိုလူကြီးကပဲထိပါစေဘယ်လိုပုဂ္ဂိုလ်ကြီးကပဲနော်ဘယ်လောက်ကြီးတဲ့လူပဲဖြစ်ပါစေဘယ်လောက်ယာရုရှိတဲ့လူပဲဖြစ်ပါစေဘယ်လိုစူပါပါဝါနိုင်ငံကလူဖြစ်ပါစေကြိုက်တဲ့လူဖြစ်ကျွန်တော်တို့တွေအားလုံးဒါနဲ့ပတ်သက်ပြီးတော့လက်ခံပေးလို့လည်းမရဘူးဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သဘောတူပေးလို့လည်းမရတဲ့ကိစ္စရတစ်ခုဖြစ်ပါတယ်။သာသနာတော်ကရှင်လူကြီးများများခင်ဗျာဒါကတော့ကျွန်တော်ပြောခြင်းနဲ့ပထမအပိုင်းအဲ့ဒီပထမအပိုင်းရဲ့ညီကုန်းမှာကျွန်တော်ဘာပြောခြင်းလဲဆိုတော့ဒီနေ့ကျွန်တော်တို့ကုရမကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်ကိုတပါးတူတွေထိခိုက်လာတဲ့အခါမှာကျွန်တော်တို့မခံစားနိုင်ဘူး။ဒါကြောင့်လည်းအခုနကျွန်တော်ပြောပြခဲ့တဲ့အကြောင်းတရားတွေကြောင့်အဲ့တော့တခြားသူတွေစော်ကားခြင်းအပြင်လဲကျွန်တော်တို့တွေမခံမရနိုင်ဖြစ်တယ်လို့ကျွန်တော်တို့မွတ်စလင်တွေရဲ့ကျွန်တော်တို့ကိုယ်တိုင်ကနေပြီးတော့လဲကုရ်အန်ကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်ကိုကျွန်တော်တို့ရဲ့လောက်ရတီကြောင့်ကျွန်တော်တို့ရဲ့ကိုခြင်းတရားတွေကြောင့်ကျွန်တော်တို့ရဲ့ယက်တီချက်တွေကြောင့်ကုရ်အန်ကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်တိတ်ခါကြသွားတာမျိုးကုရ်အန်ကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ် ਨੇ ပတ်သက်ပြီးတော့လူတွေကတမျိုးမြင်တာမျိုးတွေမဖြစ်အောင်ကျွန်တော်တို့လည်းထိန်းသိမ်းဖို့လိုပါတယ်ကျွန်တော်တို့အားလုံးကကြင်ညာထားတယ်ကျွန်တော်တို့ကဒီမုဟမ္မဒ်ဆလ္လာလ္လာဟ်အလัยဟိဝါစလမ်ရဲ့အွမ္မတ်တွေဖြစ်တယ်နောက်လိုက်တွေဖြစ်တယ်ကျွန်တော်တို့တွေအားလုံးသိတယ်ဟုတ်တယ်မလားတပည့်မကောင်းရင်ဆရာရဲ့ခေါင်းလို့လူတွေပြောကြတယ်အဲ့တော့ကျွန်တော်တို့တွေရဲ့လောက်ရက်တွေအပေးယူတွေကုလူဆက်ဆံပုံတွေဇာရိတ်တာတွေမှားယွင်းနေမယ်နဗီရဲ့လမ်းညွန်ချက်တွေနဲ့တွေးဖီနေမယ်ဆိုရင်ရှေ့ကလူတွေကကျွန်တော်တို့ကိုကြည့်ပြီးတော့ဟာသူ့ရဲ့အွမ္မတ်တွေကဒီလိုပါလားဒီလိုလူတွေပါလားဒီလိုဇာရိတပြပြနေတဲ့သူတွေပါလားဒီလိုအပေးယူညံဖျင်းတဲ့သူတွေပါလားလို့အပြောခံရခြင်းဟာလေဒဲမဟုတ်တောင်တွေ့ဝိုက်တဲ့ဒီတဲ့ကုရမကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်ကိုစော်ကားခြင်းတမျိုးမြောက်သွားနိုင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့တွေနဗီရဲ့ဆွန်နတ်နဗီရဲ့စီရတ်အထုပ်ပတ်တွေကိုလေ့လာမယ်နဗီရဲ့တွင်တင်လမ်းညွန်ချက်တွေကိုကျွန်တော်တို့တွေလေ့လာပြီးတော့ကျွန်တော်တို့ဘဝမှာလည်းအလှဆင်မြန်းဖို့အတွက်အလွင်တမ်းမှလိုအပ်ပါတယ်အဲ့တော့တခြားသူတွေဒီလိုတွေလုပ်နေရင်ကျွန်တော်တို့မခံစားနိုင်တယ်လို့ကျွန်တော်ကြောင့်ကုရမကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်နော်
တိတ်ခါကြသွားတာမျိုးနာဦးဆိုပေလားခရမကြီးဆလ္လာဟ်အလိုင်းကိုလူတွေကနော်သူ့ရဲ့အွမ်မတီတွေကိုသူဒီလိုများနော်ပြုစုပြိုးထောင်ထားတာပါလားလို့အပြောခံရရင်လေကျွန်တော်တို့ကြောင့်ကျွန်တော်တို့ခရမကြီးဆလ္လာဟ်အလိုင်းဆလ္လာမ်ကအခုလို့ဖြစ်ရတယ်ဒါကိုလည်းကျွန်တော်တို့သဘောပေါက်ထားဖို့လိုပါတယ်ကိုကြောင့်လည်းမဖြစ်စေရဘူးနော်ဒီတိုင်းပဲတခြားသူကြောင့်လည်းခရမကြီးဆလ္လာဟ်အလိုင်းဆလ္လာမ်ကိုထိခိုက်တာမျိုးတွေမဖြစ်အောင်ကျွန်တော်တို့ဝိုင်းဝန်းပြီးတော့ထိန်းသိမ်းဖို့လိုအပ်ပါတယ်အဲ့တော့ဒုတိယဒီနေ့ကျွန်တော်တို့တင်ပြခြင်းနဲ့အကြောင်းအရာကတော့အစ္စလာမ်နဲ့မဲဆန္ဒပေးခြင်းဆိုတဲ့ခေါင်းစဉ်လေးနဲ့လည်းဒုတိယကျွန်တော်တို့တင်ပြခြင်းပါတယ်အဲ့တော့ဒီအကြောင်းအရာတွေကိုအလ်ဟမ်ဒုလ illah ကျွန်တော်တို့အဲတပီလုံးအတိုင်းအတာမှာလည်းအားလုံးသာသနာပညာရှင်ကြီးတွေကကျွန်တော်အရင်မှာတင်ပြထားကြပြီးသားဖြစ်တယ်တာဝန်ကြီးစွာနဲ့သူတို့တွေအားလုံးကတင်ပြထားပြီးသားဖြစ်တယ်အဲ့တော့ဘယ်ပုံဘယ်နည်းနဲ့ကျွန်တော်တို့တွေရက်တည်ရမယ်ဘယ်လိုတွေကျွန်တော်တို့လိုက်နာရမယ်နော်အစ္စလာမ်ကဘယ်လိုပုံစံနေနဲ့မြင်ထားတယ်ဆိုတာကိုမဏိကတဏိကပညာရှင်တွေကတင်ပြထားပြီးသားပဲဒါပေမဲ့လည်းအင်ရှာအလ္လာဟ်ကျွန်တော်တို့ဒီ page ကနေပြီးတော့လဲကျွန်တော်တို့မိတ်ဆွေတွေကိုတော့အစ္စလာမ်ကမဲဆန္ဒပေးခြင်းနဲ့ပတ်သက်ပြီးတော့ဘယ်လိုတွေမြင်တယ်လဲဘယ်လိုကျွန်တော်တို့တွေလိုက်နာရမလဲမွတ်စလင်တယောက်အနေနဲ့မြန်မာပြည်သားတယောက်အနေနဲ့ကျွန်တော်တို့ဟာဘယ်လိုယက်တီပေးရမလဲဆိုတာလေးတွေကိုအဲ့ဒီလမ်းညွှန်ချက်လေးတွေကိုကုရ်အာန်နဲ့ဟာဒီသ်နဲ့တော့ဖိကာသာသနာပညာရှင်ကြီးတွေရဲ့တင်ပြချက်တွေကိုကိုးကားပြီးတဲ့နောက်ပိုင်းမှာလူချင်းမင်းများကိုအနှဲငယ်ကျွန်တော်အနေနဲ့တင်ပြသွားလိုပါတယ်အကျွန်တော်တို့လွန်ခဲ့တဲ့9နှစ်ပေါ့နော်2015ရွေးကောက်ပွဲတုန်းကလည်းကျွန်တော်နဲ့ကျွန်တော်ရဲ့အဲချစ်မိတ်ဆွေတဦးဖြစ်တဲ့မူဖတီအရှရဖ်ဆိုပြီးတော့မှကျွန်တော်တို့နှစ်ဦးဒီအစ္စလာမ်နဲ့မဲဆန္ဒပေးခြင်းဆိုပြီးတော့စာအုပ်လေးတဦးကျွန်တော်တို့ရေးပါတယ်အဲ့တော့ဒီစာအုပ်လေးကဒါမှတ်စုလေးတစ်ခုပေါ့လေပညာရှင်တွေရဲ့အဆိုတွေကိုစုစည်းပြီးတော့မှကျွန်တော်တို့တင်ပြထားတဲ့မှတ်စုစာအုပ်လေးတဦးပါပဲအဲ့တော့ဒီစာအုပ်ကိုလည်းကျွန်တော်တို့ဒီ page ကနေရောနောက်ထပ်တခြား page တွေကနေပြီးတော့လည်းမနေ့ကကျွန်တော်တို့အသေးစိတ်เนาะကျွန်တော်တို့ screen shot လည်းဒီတစ်ခုချင်းတမျက်နာချင်းကိုယူပြီးတော့တင်ပေးထားတယ်စာအုပ်အဖြစ်နဲ့ဖတ်ခြင်းတဲ့ပုံစံတွေလည်းဖတ်လို့ရအောင်ကျွန်တော်တို့လူကြီးမင်းများကိုပြန်လည်ပြီးတော့မှပြောပြလိုပါတယ်အဲ့တော့ကျွန်တော်တို့ဒီနိုင်ငံမှာတော့ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့တချို့မိတ်ဆွေတွေသူတို့ပြောကြတာတွေရှိတယ်အော်ဒီလိုမျိုးပြောတဲ့အတွက်ကြောင့်မလို့လေကျွန်တော်တို့ဒါတော့ no vote ဆိုပြီးတော့သူတို့ပြောကြတယ်မဲပေးဖို့မလိုအပ်ဘူးစသဖြင့်အဖက်ဖက်ကနေပြီးတော့ကျွန်တော်တို့အရန်ကိုအစွန်းရောက်သွားတာတွေရှိတယ်အဲ့တော့ကျွန်တော်တို့ကနံပါတ်1ကျွန်တော်တို့ဂုံယူရမှာကဘာလဲဆိုတော့ကျွန်တော်တို့လက်ခံယုံကြည်ထားတဲ့အစ္စလာမ်သာသနာတော်မြတ်ကအလွန်အမြန်ပြည့်ပြည့်စုံတဲ့သာသနာဖြစ်တယ်ကျွန်တော်တို့အတွက်လူကြီးမင်းများခင်ဗျာဒီအပေါ့အလေးတွားဖို့အတွက်အိမ်သာထဲမှာဝင်ပြီးဆိုရင်ဘယ်ပုံပဲနည်းနဲ့ဝင်ရမယ်ဘယ်ပုံပဲနည်းနဲ့ထိုင်ရမယ်ဘယ်ပုံပဲနည်းနဲ့တန်ရှင်းမှုကိုရယူရမယ်ဆိုတာကနေစပြီးတော့ဂျန်နတ်တဲကိုဘယ်ပုံပဲနည်းနဲ့ဝင်ရမယ်ဆိုတဲ့အမိန့်ပညာချက်တွေကိုလမ်းညွှန်ပေးထားတယ်ကျွန်တော်တို့ရဲ့အစ္စလာမ်သာသနာတော်မြတ်ကဘယ်ကဏ္ဍမှာမှလမ်းညွှန်ချက်မဲ့ဘဝနဲ့ကျွန်တော်တို့ကိုပြစ်မထားဘူးကိစ္စအတိုင်းမှာအစ္စလာမ်မှာလမ်းညွှန်ချက်တွေရှိအဲ့တော့အဲ့ဒီလမ်းညွှန်ချက်တွေကိုကျွန်တော်တို့ကကုရ်အာန်နဲ့ဟာဒီသ်နဲ့စီရတ်နဲ့ဒီတိုင်းပဲခေတ်ဆက်ဆက်မှာရှိခဲ့တဲ့ဖိကာသာသနာပညာရှင်ကြီးတွေရဲ့အစုံအမိန့်တွေကိုကိုးကားပြီးတဲ့နောက်ပိုင်းမှာဒါတွေကိုကျွန်တော်တို့တွေကပြန်လည်ပြီးတော့မှအွမ်မတ်ကိုလက်ဆင့်ကမ်းပေးရမယ်အဲ့တော့ဒီအချက်တွေကိုကျွန်တော်တို့ထန်အထိတာဝန်တည်တည်တစ္ဆာရှိရှိနဲ့လက်ဆင့်ကမ်းပေးခဲ့တဲ့သာသနာပညာရှင်တွေကိုလည်းဒီနေရာကနေကျွန်တော်တို့ကျေးဇူးတင်ပါတယ်အလ္လာဟ်တို့တွေအားလုံးကိုလည်းနှစ်ဘဝနှစ်ဌာနမှာကောင်းတဲ့တော့ဒီဆဝါဘ်တွေချီးမြှင့်ပါစေလို့လည်းဒူအာပြုပါတယ်အဲ့တော့ဥစွာပထမကျွန်တော်တို့ဒီနားလေးမှာဘယ်သူကိုမဲပေးပါနော်ဘယ်သူကိုဘာလုပ်ပါဆိုတာတော့ကျွန်တော်တို့မပြောလို့ဘူးမဲမပေးခြင်းတဲ့ပုံကူများအနေနဲ့လဲအစ္စလာမ်မှာတော့ဓာရီရှိနေတယ်ဆိုတာကိုတော့သိထားဖို့လိုပါတယ်အစ္စလာမ်မှာဒီလိုလမ်းညွန်ချက်တွေရှိနေတယ်ကျွန်တော်တို့ကိုအသေးစိတ်ဘယ်လိုပုံစံအနေနဲ့လမ်းညွန်ထားတယ်ဆိုတာလေးတွေကိုတော့ကျွန်တော်တို့သိထားဖို့လိုတယ်နောက်ပိုင်းလူကြီးမင်းပေးတာမပေးတာဒါကတော့လူကြီးမင်းကံကဒါကိုရဲ့တကူကြီးနော်ရွေးချယ်မှုနဲ့ဆိုင်နေကြိုက်တယ်လို့ဒါလူချင်းမင်းဆုံးဖြတ်လို့ရအဲ့တော့ပေးနေတဲ့ပုံကူများကိုလည်းလူချင်းမင်းအပြစ်မတင်နဲ့ဒါတို့လည်းတို့ရဲ့ရပိုင်ခွင့်တစ်ခုတို့အခွင့်အရေးတစ်ခုကိုတို့အတုံးချနေတာဒါတို့ကဏ္ဍဖြစ်သွားပြီအဲ့တော့တဦးနဲ့တဦးကျွန်တော်တို့ကအပြန်အလှန်ပြောဆိုနေလို့လေဒါတွေကဘာမှဖြစ်လာမှာမဟုတ်ကျွန်တော်တို့တယောက်နဲ့တယောက်အမုန်းနေပွားနေလို့လေဘာမှဖြစ်လာမှာမဟုတ်အဲ့တော့ကျွန်တော်တို့ဘသူကိုပေးပါဆိုပြီးတော့လဲကျွန်တော်တို့ဒီမှာတော့ဒီတတ်မှတ်ပြီးတော့လဲပြောဖို့မရှိဘူးကျွန်တော်တို့အစ္စလာမ်ကမူတွေကျွန်တော်တို့ကိုချပြထားတယ်လမ်းညွန်ချက်တွေကျွန်တော်တို့ကိုပြပေးထားတယ်အဲ့တော့အဲ့ဒီလမ်းညွန်ချက်တွေကိုဥထိပ်ပန်ဆင်ပြီးတော့ကျွန်တော်တို့တွေဘာလို့တင့်တယ်လဲကျွန်တော်ရဲ့အယက်ဒေတာတယောက်ရဲ့အယက်ဒေတာတစ်ခုနဲ့တစ်ခုလဲဘယ်လိုမှမတူနေနိုင်ဘူးအဲ့တော့ကိုယ့်ရဲ့အယက်ဒေတာမှာတော့ဖြင့်ဒ
တကယ်သာသနာကန်းဆိုင်တဲ့ပုံကိုတွေကဘာတွေလမ်းညွှန်လဲဘာတွေသူတို့တွေပြောကြလဲဘယ်လိုတွေယက်တီကြတယ်လဲဘသူကိုပေးဖို့သူတို့အနေနဲ့ဆုံးဖြတ်ထားတယ်လဲဒါတွေအားလုံးလူချင်းမင်းတို့ကိုယ့်အရက်ကိုယ့်ဒေသနဲ့ကိုယ့်အနေထားနဲ့ကိုဒါတွေကဆုံးဖြတ်သွားလို့ရပါတယ်ဒါပေမဲ့အစ္စလာမ်ရဲ့လမ်းညွှန်ချက်တွေကတော့ဘယ်လိုရှိတယ်လဲဆိုတာတော့ကျွန်တော်တို့သိထားဖို့လိုအပ်ပါတယ်အဲ့တော့ဥစွာပထမဒီမဲပေးတဲ့အစီအစဉ်တွေကျွန်တော်တို့နိုင်ငံမှာစတင်ခဲ့တယ်1922ခုနှစ်ခန့်မှာစတင်ခဲ့တယ်ဆိုတဲ့အကြောင်းလေးကိုလည်းကျွန်တော်တို့ဒီမှာခေါင်းစဉ်လေးကမြန်မာနိုင်ငံတွင်ရွေးကောက်ပွဲစတင်လာပုံဆိုပြီးတော့စာမျက်နှာ3ခန်းနေပြီးတော့ကျွန်တော်တို့9အထိတင်ပြထားပါတယ်အဲ့မှာတော့အချုပ်ကတော့1922မှာဒီလိုအစီအစဉ်တွေစတင်လာခဲ့တယ်လို့သိရတယ်အဲ့တော့နောက်တစ်ခုကတော့ဗာလဲဆိုတော့ကျွန်တော်တို့မဲတမဲကျွန်တော်ဒီမဲပေးရမယ်ပုံကိုမဲဆန္ဒရှင်ကျွန်တော်ဖြစ်တယ်အဲ့တော့ကျွန်တော်ရဲ့ဒီမဲတမဲဟာဘလောက်အရေးကြီးတယ်လဲဒါလေးတွေကိုလည်းကျွန်တော်တို့သိဖို့လိုအဲ့တော့ဒါကိုသိဖို့လိုတယ်ဆိုတဲ့နေရာမှာကျွန်တော်တို့ကသဘောပေါက်ထားရမှာကဘာလဲဆိုတော့နံပါတ်1ကျွန်တော်ဒီမွတ်စလင်တယောက်ဖြစ်တယ်နံပါတ်2ကျွန်တော်ဒီဒီနိုင်ငံမှာမိသင်းနေထိုင်နေတဲ့နိုင်ငံသားတယောက်ဖြစ်တယ်အဲ့တော့အစ္စလာမ်ရဲ့လမ်းညွန်ချက်ဘာရှိတယ်လဲဒါကိုလည်းကျွန်တော်တို့လေ့လာရမှာတိအောင်ကျွန်တော်တို့တွေလောက်ရမယ်။နောက်တစ်ဖက်ကနေပြီးတော့ကျွန်တော်ဒီနိုင်ငံသားတယောက်ဖြစ်တဲ့အလျောက်ဒီနိုင်ငံသားတယောက်ရဲ့အခွင့်အရေးဘာရှိလဲ။အဲ့ဒီအခွင့်အရေးကိုရလာတဲ့အခါမှာအပြည့်အဝပိုင်ပိုင်နိုင်နိုင်အတုံးချတတ်တဲ့သူဖြစ်ရမယ်။ဒါကကျွန်တော်တို့အတွက်လိုအပ်တဲ့အချက်ဖြစ်ပါတယ်။အဲ့တော့ဒီမှာကျွန်တော်တို့အစ္စလာမ်ကကျွန်တော်တို့တွေကိုတော့ဘာတွေပြောထားလဲဆိုတော့ဟာဒီစ်တစ်ပုဒ်ပဲဒီနားလေးမှာကျွန်တော်တို့တင်ပြခြင်းနဲ့အဘူဒါဝုဒ်ကျမ်းရဲ့ဟာဒီစ်အမှတ် 4340 မှာပါတယ်။အဲ့တော့ကုရ်မကြီးဆလ္လာလ္လဟ်အလိုင်းကမိန့်တယ်။ဘာမိန့်လဲဆိုတော့အတင်တို့တွေဟာတဲ့မြင်းပန်းနှိမ့်ဆက်နေတဲ့သူတယောက်ကိုတွေ့ပြီဆိုရင်အဲ့ဒီသူကိုဝိုင်းဝန်းပြီးတော့ပြုတ်ပြင်းရင်ပြုတ်ပြင်းမပြုတ်ပြင်းဘူးဆိုရင်အတင်တို့ပေါ်မှာအလဘက်ကနေပြီးတော့မှနော်အဇာဘ်တွေရောက်လာနိုင်မယ်ဆိုပြီးတော့မှမိန့်ထားတယ်။အဲ့တော့ဒီတိုင်းပဲကျွန်တော်တို့ဒီထက်မှရှိနေတဲ့ပုံကိုယ်တွေကိုကျွန်တော်တို့ဘယ်ပုံပဲနည်းနဲ့မတရားမှုတွေဝေးကွာသွားစေဖို့အတွက်ကူညီနိုင်မလဲအဲ့ဒီကူညီမှုတွေကိုကျွန်တော်တို့တွေလုပ်ရမယ်ဆိုပြီးတော့အကူအညီတွေပေးဖို့အတွက်ဆိုတာမျိုးတွေကျွန်တော်တို့ကိုလမ်းညွှန်ထားတာတွေရှိတယ်အဲ့တော့ကျွန်တော်တို့ဒီမဲတမဲလူတစ်ယောက်ပေးမဲ့ဒီမဲတမဲဟာတနည်းအားဖြင့်ကြည့်မယ်ဆိုရင်တစ်ကနန်းပါပဲဒါပေမဲ့အဲ့ဒီတစ်ကနန်းလေးက69တရာပြည့်ဖို့အတွက်ဒါဟာဆိုရင်အရေးပါတယ်ဆိုတာကိုတော့ကျွန်တော်တို့စိတ်ထဲမှာစွဲထားဖို့လိုအပ်ပါတယ်အဲ့တော့ဒီမဲပေးတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အစ္စလာမ်ကဘာပြောလဲဆိုတော့ဒါကလည်းဆန္ဒမဲပေးတယ်ဆိုတာတဲ့တနည်းအားဖြင့်ပြောမယ်ဆိုရင်တဦးတယောက်ကိုအမာနဲ့တော့ကျွန်တော်တို့အမင်းဆိုပြီးတော့ယုံကြည်စွာနဲ့သူ့ကိုကျွန်တော်တို့ကအနံ့လိုက်တဖြစ်နောက်တစ်ခုကတော့ဘာလဲဆိုရင်ဝကာလတ်လို့ပြောတယ်ကိုယ်စလဲလွှဲအပ်လိုက်တာကျွန်တော်တို့ရဲ့အရေးကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခွင့်အရေးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရပိုင်ခွင့်တွေနဲ့ပတ်သက်ပြီးတော့သူ့ကိုကျွန်တော်တို့ကယုံကြည်တယ်နော်သူ့ကိုကျွန်တော်တို့ရဲ့ကိုယ်စားလှယ်အဖြစ်နဲ့ကျွန်တော်တို့ခန့်အပ်တယ်လို့သတ်မှတ်တာဖြစ်ပါတယ်ဝကာလတ်လို့ပြောပါတယ်အဲ့တော့တတိယကတော့ဘာလဲဆိုရင်မရှွာတာကျွန်တော်တို့ကသူ့ကိုအကြံပေးနေတာစရုပ်ဓာတ်အချက်ကဘာလဲဆိုရင်ရှာဟာဒတ်လို့ပြောတယ်ကျွန်တော်တို့အနေနဲ့တက်တည်ပေးနေတာဒီပုံကိုကဒီလိုတော့လှုပ်ပေးနိုင်လိမ့်မယ်လို့ကျွန်တော်တို့မြင်တယ်ဒါကြောင့်မလို့သူ့ကိုကျွန်တော်တို့ကဒါပေးလိုက်တယ်ရာဂိုင်းနှုံးပြည့်ဖြစ်တာမဖြစ်တာဒါတပိုင်းလုံးလုံးစဲကျွန်တော်တို့စဉ်းစားရမယ်ကဏ္ဍနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အတတ်နိုင်ဆုံးကျွန်တော်တို့ဘက်ကနေပြီးတော့စဉ်းစားဖို့လိုအပ်လာတယ်အဲ့တော့တက်တည်ပေးဖို့အတွက်ကျွန်တော်တို့ဒါအချိန်ဖြစ်တယ်သူဘလို့ရှိတယ်လဲဆိုတာကိုကျွန်တော်ကစဉ်းစားသုံးသပ်ပြီးတော့ကျွန်တော်ဘက်ကနေတက်တည်ထွက်ဆိုပေးပါလို့ကျွန်တော်တို့ကိုပြောလာပြီဆိုရင်ကုရ်အန်ကပြောတယ်ဝလာတက်တုမရှာဟာဒါအဲ့တော့တက်တည်တဦးတယောက်ကတောင်းဆိုလာပြီဆိုရင်အဲ့ဒီတက်တည်ပေးဖို့နဲ့ပတ်သက်ပြီးတော့အသင်းတို့တွေဖုံးကွယ်မထားကြနဲ့ရှုပ်ဝက်ထိန်ချံမထားနဲ့ဆိုပြီးတော့မှကျွန်တော်တို့ကိုမိန့်ထားတယ်ဆူရာနှစ်အာယတ်နံပါတ် 283 မှာဒါလေးပါပါတယ်အဲ့တော့ဟာဒီစ်တော်တစ်ပုဒ်မှာတော်ဘရာနီကျမ်းရဲ့ဟာဒီစ်အမှတ် 4160 တဲ့ခွန်မှာမမိတ်လဲဆိုတော့အကယ်လို့တူတယောက်ကတက်တည်ပေးဖို့အတွက်တောင်းဆိုလာတဲ့အချိန်မှာရှောင်ဖယ်ပြီးတော့နေလိုက်မယ်ဆိုရင်ねလိန်လယ်ပြီးတော့တက်တည်ခန္ဓာနဲ့ဒါအလားစရံတူတယ်တက်တည်တောင်းဖို့ကျွန်တော်ကိုခေါ်လာတယ်ကျွန်တော်ကပေးနိုင်တဲ့အရေးချင်းအခွင့်အရေးလဲကျွန်တော်မှာရှိနေတယ်ကျွန်တော်ကမပေးဘဲနဲ့ပဲဒီတိုင်းနေလိုက်မယ်ဆိုရင်ねကျွန်တော်ကလိန်လယ်ပြီးတော့တက်တည်ခံလိုက်တာနဲ့အလားစရံတူပါတယ်အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ကတူတယောက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့အခွင့်အရေးတွေလူနည်းစုအခွင့်အရေးတွေကျွန်တော်တို့သာသနာရေးကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့လွတ်လွတ်လပ်လပ်လှုပ်ဆောင်နိုင်ဖို့အတွက်အခွင့်အလမ်းတွေပေးမယ်လို့ကျွန်တော်တို့တွေယုံကြည်ရတယ်ဆိုရင်
ကျွန်တော်တို့ဒါတတ်တည်အနေနဲ့ဒီအခွင့်အရေးကိုအတုံးချလို့ရတယ်ဆိုတဲ့အကြောင်းနေအတုံးချရမယ်ဆိုတဲ့အကြောင်းနေကိုကုရမကြီးဆလ္လာလ္လာဟူအလိုင်းမ်ကမိန့်ထားတယ်ဆက်လက်ပြီးတော့မှအကောင်းဆုံးတတ်တည်ထွက်ဆိုသူကဘယ်သူလဲမွတ်စလင်ကျမ်းရဲ့ဟာဒီသ်အမတ်1919မှာကုရမကြီးဆလ္လာလ္လာဟူအလိုင်းမ်ကဗာမိန့်ထားလဲဆိုတော့အတင်းတို့ကိုတဲ့အကောင်းဆုံးတတ်တည်မပြောပြရဘူးလားတဲ့ဘယ်သူလဲဆိုတာတဲ့အဲ့တော့အဲ့ဒီပုံကောကတဲ့တောင်းဆိုခြင်းမခံရသေးဘဲနဲ့အလိုက်သိစွာပဲလာရောက်ပြီးတော့တက်တည်ထွက်ဆိုပေးတဲ့သူဟာအကောင်းဆုံးတက်တည်ပေးတဲ့သူဖြစ်တယ်ဆိုပြီးတော့မှအမိန့်ရှိထားပါတယ်အဲ့တော့ဒီမှာကျွန်တော်တို့အနေနဲ့တစ်ခုလေးစဉ်းစားဖို့လိုတာကအဲ့တော့တစ္ဆာတမာတိရှိပြီးတော့တကယ်ကိုကျင့်တီလာလဲကောင်းမွန်နေတယ်နော်ဒီတိုင်းပဲကျွန်တော်တို့အနေနဲ့မိမိကိုမိမိလဲကိုယ့်အိမ်မာတွေကိုအားလုံးအစဉ်ပြေးနေတယ်ဒါပေမဲ့လည်းကျွန်တော်တို့ကထင်မယ်ဒီကိစ္စကြီးကကျွန်တော်တို့နဲ့ဘာမှမဆိုင်ဘူးဆိုတာမျိုးကျွန်တော်တို့တွေးလိုက်မယ်ဆိုရင်ကျွန်တော်ရဲ့ဒီအခွင့်အရေးကိုစနစ်တကျအပိုင်အတိုင်းအတုံးမချလိုက်ရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရှိနေတဲ့နိုင်ငံရဲ့အနေအထားကြီးဒါကြီးကဆိုရင်တစ်ခုအရွေးတစ်ခုပြောင်းလဲသွားနိုင်စရာလည်းအကြောင်းရှိတယ်အဲ့တော့ဒါတွေကိုအခြေခံပြီးတော့ကျွန်တော်တို့ရဲ့ကုရ်အာန်ကကျွန်တော်တို့ရဲ့ကုရ်မကြီးဆလ္လာလ္လာဟူအလိုင်းမ်ကတက်တည်အနေနဲ့တော့၎င်းနော်ကျွန်တော်တို့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ကိုယ်စလဲလွဲ့အပ်ခြင်းဖြင့်တော်၎င်းအမာနတ်ယုံကြည်စိတ်ချရပြီးတော့၎င်းမွှော်တာအကြံပေးခြင်းရှုထောင့်ကတော့၎င်းဒါတွေကိုကျွန်တော်တို့ရဲ့ဒီအခွင့်အရေးကိုရလာပြီဆိုရင်အတုံးချနိုင်တဲ့အနေအထားရှိတယ်ဆိုရင်ကျွန်တော်တို့တို့ဒီအတုံးချရမယ်ဆိုပြီးတော့မှကျွန်တော်တို့ကိုပြောထားပါတယ်အဲ့တော့နောက်တစ်ခုကဒီမဲပေးတယ်ဆိုတာကတကယ်တမ်းတော့လောကီကိစ္စတက်တက်ပဲမဟုတ်ပါဘူးနော်ကျွန်တော်တို့ဟာဒါကကျွန်တော်တို့ရဲ့သာသနာရေးနဲ့ပတ်သက်ပြီးတော့လေအများကြီးကျွန်တော်တို့အပေါ်မှာဆိုရင်ဒါဟာတော့အကျိုးတွေတက်ရောက်လာနိုင်တယ်အဲ့တော့ကျွန်တော်တို့ရွေးချယ်လိုက်တဲ့ပုံကိုယ်တွေကကျွန်တော်တို့ရဲ့သာသနာရေးနဲ့ပတ်သက်တဲ့ကိစ္စရက်တွေကိုလွတ်လပ်စွာနဲ့ကျွန်တော်တို့ကိုဆောင်ရွက်ခွင့်တွေပေးတာမျိုးတွေဖြစ်လာတဲ့အခါမှာတော့ကျွန်တော်တို့လူနည်းစုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အတွက်စဉ်းစားပေးတဲ့အခါတွေမှာကျွန်တော်တို့အတွက်ဒါအများကြီးသာသနာရေးအရာကောလောကီရေးအရာကောအကျိုးတွေအများကြီးဖြစ်လာနိုင်တာတွေကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ကတော့တွေးတော်တားဆတ်လို့ပဲဖြစ်စေကိုယ်နေရာကလူဖြစ်လို့ပဲဖြစ်စေဘာတွေကိုဒါတွေကိုကျွန်တော်တို့တို့တွေမကြည်ပဲနဲ့ကျွန်တော်တို့အခုနပြောပြခဲ့တဲ့ကျွန်တော်တို့ရဲ့အကျိုးတွေလောကီရေးရာတွေလောကုတ္တရာအရေးရာတွေအကျိုးတွေကိုဘယ်သူတွေကဖော်ဆောင်ပေးနိုင်မလဲအဲ့ဒီဖော်ဆောင်ပေးနိုင်တဲ့သူတွေကိုကျွန်တော်တို့တို့တွေကြည်ပြီးတော့စဉ်းစားပြီးတော့ကျွန်တော်တို့ပေးရမယ်အဲ့တော့အခကျင်းငွေယူပြီးတော့မဲပေးတာနဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့ဒီမှာဟာဒီသ်စတော်ရီမှာတွေ့ရတယ်သာသနာပညာရှင်တွေကဒီဟာဒီသ်စတော်ရီကိုလဲကျွန်တော်တို့ကိုတော့ဒီပေါ်ပြထားတယ်အဲ့တော့အခုလို့အခကျင်းငွေတွေယူပြီးတော့လောက်တာကတဲ့တစ္ဆာဖောက်ချင်းမြောက်တလို့တဲ့နော်တိုင်းပြည်နဲ့ဒီတိုင်းပဲကျွန်တော်တို့ဒီနိုင်ငံနဲ့ပြည်သူလူထုကိုတစ္ဆာဖောက်တာတွေဖြစ်တလို့နောက်တစ်ခုကဒါလက်ယူတဲ့သဘောဆောင်နေတယ်အဲ့တော့လက်ပေးတာတွေလက်ယူတာတွေဒါတွေအားလုံးပေါ်မှာဒီလိုလောက်ရက်တွေလောက်တဲ့သူတွေပေါ်မှာကျွန်တော်တို့ခရစ်တော်ကြီးဆလ္လာလ္လာဟူအလိုင်းမ်ကလာနတ်တွေပို့ခဲ့တယ်ဆိုတဲ့အကြောင်းနေလဲကျွန်တော်တို့တွေ့ရပါတယ်အဲ့တော့နောက်တစ်ခုကမထိုက်တန်တဲ့သူကိုကျွန်တော်တို့မဲပေးလို့မရပါဘူးတဲ့ဘာကြောင့်လဲဆိုတော့အဲ့ဒီလိုမျိုးကျွန်တော်တို့မထိုက်တန်တဲ့သူတွေကိုကျွန်တော်တို့အနေနဲ့ပေးလိုက်မယ်။နော်ကျွန်တော်တို့ရဲ့အခွင့်အရေးတွေနဲ့ပတ်သက်ပြီးတော့စနစ်တကျဖော်ဆောင်ပေးတာမျိုးတွေကျွန်တော်တို့အတွက်နော်ဒီသာသနာရေးလွတ်လပ်ခွင့်တွေပေးတာမျိုးတွေမလုပ်ပေးနိုင်တဲ့သူတွေကိုကျွန်တော်တို့အနေနဲ့ပေးလိုက်တယ်ဆိုရင်တနည်းအားဖြင့်ကျွန်တော်တို့ဒါတမိုင်းတရက်ခံနေလဲဖြစ်သွားမယ်။နော်ကျွန်တော်တို့အများကြီးဒုက္ခတွေထဲမှာရောက်သွားနိုင်စရာအကြောင်းရှိတယ်။အဲ့တော့ဒါလေးတွေကိုကျွန်တော်တို့အနေနဲ့စဉ်းစားတင်ပါတယ်။ကိုယ်အနေထားနဲ့ကိုယ်စဉ်းစားပါ၊ဆုံးဖြတ်ပါ၊တိုင်ပင်ပါအဲ့တော့ကျွန်တော်တို့အမြဲတမ်းမှတ်ထားရမယ်ကိစ္စရက်လေးတစ်ခုကတော့ကျွန်တော်ဘဝတစ်ခုလုံးအတွက်ဒီကိစ္စရက်ကိုကျွန်တော်တို့အနေနဲ့တကယ်ကိုနော်လက်တွေ့စုပ်ကင်ပြီးတော့ကျင့်သုံးသင့်တဲ့အရာလေးတစ်ခုပေါ့ဒီကိစ္စမှမဟုတ်ဘူးတခြားဘယ်ကိစ္စပဲဖြစ်ပါစေကျွန်တော်တို့ရဲ့နဗီကြီးဆလ္လာလ္လာဟူအလိုင်းမ်ကကျွန်တော်တို့ကိုအရာနှစ်ခုသင်ပေးသွားတယ်နံပါတ်1ကတော့ဘာလဲဆိုတော့မတ်ရှွာတာနံပါတ်2ကတော့ဘာလဲဆိုရင်အစ်စတီခါရာအဲ့တော့ကအမိန့်ရှိတယ်မနစ်တရှာရာဖလာနဒီမဝမနစ်တခါရာဖလာခါဘာဘသူကမွှော်တာလုံးမလဲအဲ့ဒီသူကနောင်တရမှာမဟုတ်ဘူးဘသူကအစ်စတီခါရာအလတ်တန်ကနေပြီးတော့မှအကောင်းနေတောင်းခံမလဲအဲ့ဒီသူကဆုံးရှုံးမှာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်တို့ဒီနေ့ညအချိန်ရှိပါသေးတယ်ကျွန်တော်တို့အနေနဲ့နားလည်တဲ့ပုံကိုယ်တွေကိုဆက်တွေ့မေးမြန်းပြီးတော့ကျွန်တော်တို့ဒေတာမှာကျွန်တော်တို့ရဲ့မြို့မှာကျွန်တော်တို့ရဲ့မဲဆန္ဒနယ်မှာကျွန်တော်တို့ဘာလုပ်သင့်လဲအဲ့ဒါကိုကျွန်တော်တို့ရှိမှရှိနေတဲ့ပုံကိုယ်တွေတို့နဲ့မေးမြန်းပြီးတော့တိုင်မယ်မှာ
ပြီးတဲ့အခါမှာအလတ်ထံမှာလဲကျွန်တော်တို့မနှက်ပြန်အထိမသွားသေးဘူးတချို့တော့ကျိုးရဲမဲတွေပေးပြီးသွားကြပြီဒါပေမဲ့ကြံတဲ့ပုံကိုယ်တွေအနေနဲ့လဲဖြစ်နိုင်မယ်ဆိုရင်ကျွန်တော်တို့သာသနာအတွက်နော်ကျွန်တော်တို့ရဲ့တိုင်းပြည်မှာရှိနေတဲ့မွတ်စလင်တွေအတွက်တခြားသောနော်တိုင်းသူပြည်သားတွေအတွက်ကျွန်တော်တို့အကောင့်တစ်ခုပေါ်ပေါက်လာရေးအတွက်ကျွန်တော်တို့အစ္စတိခါရာလုပ်တင်ပါတယ်အလတ်ထံမှာကျွန်တော်တို့အကောင့်တောင်းခံမယ်အဲ့တော့အကောင့်တောင်းခံတဲ့နေရာမှာအစ္စတိခါရာရဲ့နီးလန်းလူကြီးမင်းတို့လည်းသိပါတယ်နော်အဓိကနမစနာတကာမအိတ်ခင်မှာကျွန်တော်တို့ဖတ်မယ်ပြီးတဲ့အခါမှာအစ္စတိခါရာရဲ့ဒူအာရှိတယ်အဲ့ဒါလေးကိုဖတ်ပြီးတော့အိုအလ္လာကျွန်တော်တို့ရဲ့ပေးနေခြင်းဟာနော်အဲ့ဒီထဲမှာဆိုရင်အင်ကာနာဟာဇလ်အမရ်ခိုင်ရလီဖီဒီနီကျွန်တော်တို့အကောင်းနေဖြစ်မယ်ဖီဒီနီကျွန်တော်ရဲ့သာသနာရေးအရာတော်၎င်းဝမအာရှိကျွန်တော်ရဲ့ပောင်းဝင်းကျင်မှာကျွန်တော်ရဲ့ယက်တီမှုအရာတော်၎င်းဝအာကိဘတိအမရီနော်ကျွန်တော်ရဲ့ဏီကုံအရာတော်၎င်းအကောင်းနေကျွန်တော်လုံးမဲ့လုံးရက်ထဲမှာကျွန်တော်ပေးမဲ့ပေးမှုတွေမှာရှိနေမယ်ဆိုရင်အလာအဲ့ဒီအကောင်းနေဘက်ကိုကျွန်တော်ကိုခေါ်ဆောင်သွားပေးပါတတ်မှတ်ပေးပါအကယ်လို့ကျွန်တော်အဆိုးဘက်ကိုတွားနေတာမျိုးဖြစ်ရင်လေ fasrifhu anni wasrifni anhu ကျွန်တော်ကိုအဲ့ဒီအဆိုးကနေပြီးတော့မှအလောရှိမြကဲတင်ပေးသနာတော်မူပါဖယ်ပေးသနာတော်မူပါဆိုတဲ့ပြည့်ပြည့်စုံလာတဲ့ istikhara ရဲ့ dua amal ကိုကျွန်တော်တို့လုပ်တင်ပါတယ်အဲ့တော့မရှွာနာလဲတစ်ဖက်ကလုပ်မယ်နောက်တစ်ဖက်ကနေပြီးတော့လေကျွန်တော်တို့ istikhara အလတ်တန်ကနေပြီးတော့အကောင်းနေတောင်းခံတာတွေလုပ်ရင် inshallah taala ကျွန်တော်တို့အကောင်းဆုံးရလတ်ထွက်လာလိမ့်မယ်လို့မျှော်လင့်ရပါတယ်အဲ့တော့ဒီနှစ်ခုမွှွာတာလဲကျွန်တော်တို့တစ်ဖက်ကလုံမယ်အစ္စတိခါရာလဲလုံအဲ့တော့ညမှာအစ္စတိခါရာလုံဖို့ဒူအာတွေမရလို့အစင်မပြေတဲ့ပုံကူများအနေနဲ့လဲဘာမှစိတ်မပူပါနဲ့အစ္စတိခါရာအတူလုံတဲ့နီးလေးကိုကျွန်တော်တို့ရဲ့ဆရာကြီးရှေခ်ဥလ်အစ္စလာမ်ဟာဇတ်မောလာမူဖတီတကီဥစမာနီမဒ်ဒဇလ်လ်အာလီတခင်ကြီးကတင်ပြတယ်အဲ့တော့အစ္စတိခါရာအကျဲလုတ်ဖို့အတွက်အချိန်မရတော့၎င်းဒုမုတ်တခြားတစ်ခုခုကြောင့်တော့၎င်းအစင်မပြေရင်တဲ့ကျွန်တော်တို့ဒူအာလေးတစ်ခုမှတ်သွားမယ်အလ္လာဟူမခိရလီဝခ်တရလီအိုအလ္လာကျွန်တော်အတွက်အကောင်းကိုဖြစ်စေပါပြီးတဲ့နောက်ပိုင်းမှာအကောင်းတွေကိုကျွန်တော်အတွက်ရွေးချယ်ပေးသနာတော်မူပါဆိုတဲ့ဒီဒူအာလေးကိုလည်းကျွန်တော်တို့ဖတ်လို့ရတယ်အာရဗီလိုမရဘူးဆိုလဲမြန်မာလိုလေးကျွန်တော်တို့သဘောကိုမှတ်ထားလိုက်အိုအလ္လာအကောင်းတွေလှုပ်ပေးဖို့เนาะအကောင်းတွေရွေးချယ်ပေးဖို့အလတ်ထံကိုပဲကျွန်တော်တို့အနည်းနိုင်မှာဖြစ်တယ်ကျွန်တော်တို့ဘာမှလှုပ်လို့မဖြစ်ဘူးဘသူလှုပ်လို့မှလည်းမဖြစ်ဘူးအလောင်းရှင်မြတ်လှုပ်မှသာလေအရာအလုံးဟာဖြစ်မယ်အဲ့ဒီယကီနအဲ့ဒီယုံကြည်ချက်ကိုလည်းကျွန်တော်တို့နှလုံးသားထဲမှာထည့်ထားမယ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ဒီအကြောင်းခံအနေနဲ့ကျွန်တော်လှုပ်ရမယ်လှုပ်ပိုင်ခွင့်အခွင့်အရေးကိုကျွန်တော်တစ်ဖက်ကနေပြီးတော့လည်းအတုံးချမယ်နှလုံးသားကလည်းအလောင်းရှင်မြတ်နဲ့ဆက်တွယ်နေမယ်အကောင်းကိုအလာလှုပ်ပေးပါနော်အလာဟာကျွန်တော်တို့အတွက်လုံလောက်တယ်ဒါလေးတွေကိုကျွန်တော်တို့တစ်ဖက်ကနေပြီးတော့မှစိုးနေရမှာဖြစ်တယ်အဲ့တော့အခုလိုတွေမရှွာလာတွေတည်းလုံမယ်တစ်ဖက်ကနေပြီးတော့မှအစ္စတိခါရာတွေလည်းကျွန်တော်တို့လုံမယ်အဲ့လိုလှုပ်ပြီးတဲ့အခါမှာမဲပေးဖို့တွားနေတဲ့အချိန်မှာလဲကျွန်တော်တို့လွယ်လွယ်လေးပဲဟတ်စ်ဘူနัลလာဟူဝနိမလ်ဝကီလလူသားတွေနဲ့ဘာမှမဖြစ်ဘူးဘယ်အုပ်စုဘယ်သူတွေနဲ့မှဘာမှမဖြစ်ဘူးကျွန်တော်တို့အတွက်အလောင်းရှင်မြတ်ကလုံလောက်တယ်အလောင်းရှင်မြတ်ကကျွန်တော်တို့ယုံပုံအားကိုအားထားဖို့အတွက်အကောင်းတကအကောင်းဆုံးအရှင်မြတ်ဖြစ်တော်မူတယ်မိကိုအားထားဖို့အတွက်အလောင်းရှင်မြတ်ကအကောင်းဆုံးဖြစ်တယ်ဆိုတဲ့ယုံကြည်ချက်ကိုလည်းဒီအာယတ်တော်ကိုလည်းကျွန်တော်တို့စိုးနေရဟဇရတ်အိဗရာဟိမ်အလัยဆလမ်ကလည်းမိဘုံတွေကိုပြစ်ချခံရတဲ့အခါမှာဟတ်စ်ဘူနလ္လာဟူဝနိမလ်ဝကီလ်ဆိုခဲ့တယ်ကျွန်တော်တို့နဗီကြီးဆလ္လာလာဟူအလัยဆလမ်ရဲ့ဘေးပတ်ပတ်လယ်မှာကာဖီတွေဝိုင်းရံနေတဲ့အချိန်မှာလည်းကျွန်တော်တို့နဗီကြီးကကိုယ်တိုင်လဲဆိုတယ်ဆဟာဘီကြီးတွေကိုလည်းတင်ပေးတယ်ဟတ်စ်ဘူနလ္လာဟူဝနိမလ်ဝကီလ်အလောရှိမတ်ကကျွန်တော်တို့အတွက်လုံလောက်တယ်နော်အလောရှိမတ်ကကျွန်တော်တို့ရုံပုံအားကိုအားထားပြုဖို့အတွက်လုံလောက်တော်မူသောအရှင်မြတ်ဖြစ်တယ်ဒါလေးကျွန်တော်တို့စိုးနေမယ်နောက်ထပ်အာယတ်တော်တစ်ခုကဥဖောက်ဝေသူအမရီအီလာလာကျွန်တော်တို့ရဲ့ကိစ္စအဝဝကိုအလတ်ထံကိုကျွန်တော်တို့တွေလွှဲအပ်ပါတယ်အလောရှိမြအကောင်းဆုံးကိုကျွန်တော်တို့ကိုဆောင်ရွက်ပေးသနာတော်မူပါအကောင်းဆုံးနေကိုအလောရှိမြကျွန်တော်တို့ကိုပြုလုပ်ပေးသနာတော်မူပါဆိုပြီးတော့ကျွန်တော်တို့တောင်းမယ်နောက်ထပ်ကျွန်တော်တို့ရာသေးတယ်ဆိုရင်ဟာဇတ်မူဆာအလัยဟ်ဆလမ်တောင်းတဲ့ဒူအာလေးရော့ဘီအင်နီလီမာအန်ဇလ်တာအီလိုင်ယာမင်ခိုင်ရင်ဖကီရ်အိုအလ္လာကျွန်တော်ကိုအစင်စင်ပြုစုပြောထောင်တော်မူသောအရှင်မြတ်အလောရှိမြတ်ကျွန်တော်ပေါ်မှာခြာပေးမဲ့အရာတွေနဲ့ပတ်သက်ပြီးတော့အကောင်းတကအကောင်းဆုံးတွေကိုကျွန်တော်ဟာအလိုအဆုံးတော်သူဖြစ်ပါတယ်အဲ့တော့ဒီအခြေအနေလေးထဲမှာအကောင်းတကအကောင်းဆုံးရလတ်တွေဖြစ်လာဖို့အတွက်ကျွန်တော်အလတ်ထံမှာအလိုအဆုံးတောင်းခံနေပါတယ်ဆိုပြီးတော့ကျွန်တော်တို့အာရဗီလိုမရရင်လေဒီအခုပြောတဲ့ဒူအာလေးတွေရဲ့သဘောတရားတွေကိုနှလုံးသားထဲမှာတွင်းပြီးတော့ကျွန်တော်တို့တွေ inshallah taala
ဖတ်လိုက်မယ်ဆိုရင်အားလုံးကျွန်တော်တို့အဆင်ပြေသွားပါလိမ့်မယ်အဲ့တော့မဲပေးတဲ့နေရာမှာကျွန်တော်တို့တွေအထက်မှာလဲအာယတ်တော်တွေဟာဒီစ်တော်တွေတော့သာသနာပညာရှင်တွေရဲ့လက်ညွန်ချက်တွေကနေကောက်နှုတ်ပြီးတော့တကယ်ကိုတစ္ဆာတမာတိရှိမဲ့သူတွေနော်အလွဲသုံးစားမလုပ်တဲ့သူတွေအဲ့ဒီသူတွေကိုကျွန်တော်တို့စဉ်းစားမယ်ဒုစရိုက်အပေါင်းကနေအတတ်နိုင်ဆုံးကျင်းစင်တဲ့သူတွေဖြစ်ဖို့လိုအပ်တဲ့ကိုယ့်ရဲ့ရရှိလာတဲ့အာဏာတွေကိုတာဝန်တည်တည်တစ္ဆာရှိရှိနဲ့ကိုကြိုးမဖက်ဖဲနဲ့အားလုံးကိုနားလည်ပြီးနိုင်မယ်ပုံကိုယ်တွေကိုကျွန်တော်တို့ကြည့်မယ်ပြီးတဲ့အခါမှာပြည်သူတွေရဲ့ခံစားချက်တွေနဲ့ပတ်သက်ပြီးတော့နားလည်ပြီးနိုင်တဲ့သူတွေသူတို့ရဲ့လိုအပ်ချက်တွေကိုနားလည်ပြီးနိုင်တဲ့သူတွေသူတို့ရဲ့အခွင့်အရေးတွေကိုလေးစားတန်ဖိုးထားတဲ့သူတွေအထူးသဖြင့်လူနည်းစုအခွင့်အရေးတွေကိုလေးစားတန်ဖိုးထားပေးမယ်ဆိုတဲ့သူတွေဒါတွေအားလုံးကိုကျွန်တော်တို့သူတွေစံပြုတ်ပြီးတော့ကျွန်တော်တို့အင်ရှာအလ္လာဟ်တလာမဲတွေပေးမယ်အဲ့တော့ဒါကတော့အကြောင်းခံတစ်ခုအနေနဲ့ကျွန်တော်တို့ပြီးမယ်နောက်တစ်ဖက်ကတော့ကျွန်တော်တို့အမြဲတမ်းမှတ်ထားရမှာကဘသူတွေပဲဘာပဲဖြစ်နေနေကျွန်တော်တို့ဒီအလောရှင်မြတ်ကအရာအားလုံးကိုလှုပ်ပေးနိုင်တော်မူသောအရှင်မြတ်ဖြစ်တယ်အဲ့ဒီယကင်ကျွန်တော်နှလုံးသားထဲမှာထဲမှသာလဲကျွန်တော်တို့အစဉ်ပြေမှာဖြစ်ပါတယ်အဲ့တော့နောက်တစ်ခုဒီနားလေးမှာကျွန်တော်တို့မဲနှခါပေးတာတွေလည်းမလုပ်ပါနဲ့ဒါကြောင့်လဲဒါကလှည့်ပြားခြင်းတစ်မျိုးဖြစ်တယ်အဲ့တော့ကုရ်မကြီးဆလ္လာလ္လာဟ်အလိုင်းဝါဆလမ်ကအဲ့လိုလှည့်ပြားတဲ့သူတွေနဲ့ပတ်သက်ပြီးတော့မန်ဂတ်ရှနာဖလိုက်ဆာမင်နာငါရဲ့အတင်းသားတွေကမဟုတ်ဘူးဆိုပြီးတော့ကုရ်မကြီးဆလ္လာလ္လာဟ်အလိုင်းဝါဆလမ်ကအမိန့်ရှိထားပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်တို့အမေမတွေလည်းမဖြစ်မနေနောက်တချို့တော့ဒီမဲယုံတွေကိုတွားရမယ့်အနေအထားတွေရှိတယ်အဲ့တော့ကောင်းတာကတော့ဗာလဲဆိုတော့ကျွန်တော်အမေမတွေအနေနဲ့လည်းလုံလုံချုံချုံဝစ်ဆင်ပြီးတဲ့နောက်ပိုင်းမှာတွားမယ်တော့သူသိအမျိုးသားတွေနဲ့ရောရှက်တာတွေကိုကျွန်တော်တို့အတက်နိုင်ဆုံးရှောင်မယ်အော်ဟစ်ဆူညာနာတွေကိုလည်းကျွန်တော်တို့ရှောင်မယ်ခုကိစ္စတာဝန်ပြီးသွားတာနဲ့ချက်ချင်းကျွန်တော်တို့အိမ်ကိုပြန်လာဖို့လိုအပ်ပါတယ်အဲ့တော့အဲ့ဒီမှာကျွန်တော်တို့အကောင်းဆုံးကတော့နော်မနဲ့စောစောကျွန်တော်ဖဂျီရ်ပီတဲ့အခါမှာမဲယုံတွေဖွင့်ပြီဆိုတာနဲ့ကျွန်တော်တို့စောစောစီစီသွားပြီးတော့ပေးလိုက်တယ်ဆိုရင်ကျွန်တော်တို့တာဝန်လဲကြည်သွားမယ်လုံလုံချုံချုံနဲ့လဲအေးချမ်းချမ်းနဲ့ကျွန်တော်တို့ပြီးသွားမှာဖြစ်ပါတယ်အဲ့တော့အင်ရှာအလ္လာဟ်တာအလာဒါကတော့ကျွန်တော်တို့မဲနဲ့ပတ်သက်ပြီးတော့အသေးစိတ်ပြန်လည်ပြီးတော့လူချင်းမင်းတို့ဒီနေ့ပြောသွားတာလေးတွေသိကြလဲကျွန်တော်တို့ရေးထားတဲ့ဒီစာအုပ်မှတ်စုလေးပေါ့စာအုပ်ဆိုတာအထက်ကိုမှတ်စုတစ်ခုပါပဲကုရ်အန်ဟာဒီစ်နဲ့နော်ဖီကာသာသနာပညာရှင်ကြီးတွေရဲ့အစိုးမိတ်လေးတွေကိုလက်လန်းမိတဲ့လောက်ကျွန်တော်တို့လေ့လာပြီးတော့ဒီမှာမှတ်စုအဖြစ်နဲ့ထည့်ပေးထားတာလေးတွေလည်းလူချင်းမင်းတို့အတွက်အကျိုးဖြစ်ကောင်းဖြစ်နိုင်တယ်အင်ရှာအလ္လာဟ်အဲ့ဒါလေးတွေကိုလည်းပြန်ပြီးတော့မှဒီ page မှာလည်းပြန်လေ့လာလို့ရပါတယ်အဲ့တော့မဲပေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ညီကုန်းချုပ်တစ်ခုကျွန်တော်ဗာတင်ပြခြင်းလဲဆိုတော့ဘာပဲဖြစ်ဖြစ်အဓိကကျွန်တော်တို့အပြောင်းလဲတွေလိုချင်ကြတယ်အဲ့တော့အပြောင်းလဲတွေကျွန်တော်တို့အားလုံးကလိုချင်ကြတယ်ဒါကြောင့်မလို့လဲဒီလိုကျွန်တော်တို့ဆွေးနွေးတာတွေတော့ပြုလုပ်နေတာတွေကျွန်တော်တို့အားလုံးကျွန်တော်တို့လုပ်နေတာပဲတကယ်တော့ကုရ်အန်ကကျွန်တော်တို့ကိုဘာပြောလဲဆိုတော့ကျွန်တော်တို့တဦးချင်းကကျွန်တော်တို့ကိုကျွန်တော်တို့မပြောင်းလဲသူရဲ့ကာလပတ်လုံးဘာမှကျွန်တော်တို့ပြောင်းလာဖို့မရှိဘူးအင်နလ္လာဟာလာယူဂိုင်ယူရူမာဘီကောမင်ဟတ်တာယူဂိုင်ယူရူမာဘီအန်ဖူစင်အဲ့တော့တစ်ဖက်မှာအရာတွေအားလုံးပြောင်းလာဖို့ကျွန်တော်တို့ဝိုင်းဝန်းပြီးတော့ကူညီကြမယ်ပံ့ပိုးကြမယ်တတ်နိုင်တာတွေကျွန်တော်တို့လုပ်ကြမယ်အဲ့ဒီလောက်နဲ့တည်းကျွန်တော်တို့ကတင်းတိမ်လို့မရပါဘူးကျွန်တော်တို့ကကျွန်တော်တို့လည်းတဦးချင်းရဲ့အနေအထားတွေကိုကျွန်တော်တို့ပြောင်းရမယ်ကျွန်တော်တို့ကအကောင်းတကယ်ကိုကျွန်တော်တို့ကိုနားလည်ပေးတဲ့ပုံကိုယ်တွေကျွန်တော်တို့အတွက်အကောင်းဆုံးပုံစံနဲ့တော့အုတ်ချုပ်ပေးမဲ့ပုံကိုယ်တွေကိုကျွန်တော်တို့လိုချင်နေဆိုရင်ကျွန်တော်တို့ရဲ့အာမာလီကျွန်တော်တို့ရဲ့လောက်ရက်တွေအဓိကကတော့ဘာလဲဆိုတော့ကျွန်တော်တို့နဲ့ကျွန်တော်တို့ကိုဖန်ဆင်းမွေးမြူထားတော်မူသောအရှင်မြတ်ရဲ့ကြားမှာရှိတဲ့ဝိတ္တရားတွေရှိတယ်အလောရှင်မြတ်ကကျွန်တော်တို့ကိုခိုင်းစေထားတာတွေရှိတယ်အဲ့ဒီခိုင်းစေထားတဲ့ခိုင်းစေချက်တွေအလောရှင်မြတ်နဲ့ပတ်သက်တဲ့ကျွန်တော်တို့ဘုံမှာရှိနေတာဝန်တွေဒါတွေကိုကျွန်တော်တို့ကအရင်ဆုံးလိုက်နာဆောင်ရွက်မှတစ်ဖက်ကကျွန်တော်တို့လိုချင်တဲ့အရာကပြည့်ပြည့်စုံမှဖြစ်ကျွန်တော်တို့ကိုကျွန်တော်တို့တဦးချင်းတတိပုဂ္ဂလပြုပြင်ပြောင်းလဲမှုတွေမလုပ်သေးရကတော့ကျွန်တော်တို့ပြုပြင်ပြောင်းလဲမှုကြီးတစ်ခုလုံးကလုံးဝ perfect ပုံစံမျိုးနဲ့အပြည့်အဝကြီးဖြစ်လာဖို့မလွယ်ပါဘူးအဲ့တော့ဒါကြောင့်မလို့တစ်ဖက်ကနေကျွန်တော်တို့လုံနိုင်တာလေးတွေလည်းကျွန်တော်တို့လုံလုံတဲ့သူတွေကိုလည်းမလုံတဲ့သူတွေကဘာမှအပြစ်တင်နေစရာမလိုဘူးအဲ့တော့ဒီတိုင်းပဲကျွန်တော်တို့တွားပြီးတော့မှမဲပေးမဲ့ပုံကူများအနေနဲ့လည်းမပေးတဲ့သူတွေကိုဘာမှအပြစ်တင်တာတွေပြောတာတွေ post တင်တာတွေဆဲတာတွေဘာမှမလုပ်ပါနဲ့ကျွန်တော်တို့စိတ်မကောင်းစရာကတချို့ဆရာသခင်ကြီးတွေဒီမဲနဲ့ပတ်သက်တဲ့အရေးကြီးတဲ့ကဏ္ဍလေးတွေကျွန်တော်အရင်မှပြောခဲ့တယ်တချို့ဒီ no out မှာရှိနေတဲ့ညီနောင်တွေကသူတို့အနေနဲ့ဆဲကြတာတွေစူကြတာတွေဒါတွေရှိတယ်ဘာမှအကျိုးမရှိဘူးဘာမှဒါတွေကအကျိုးမရှိဘူးကျွန်တော်မပေးဘူးလားမပေးနဲ့ဘာမှမဖြစ်ဘူးပေးတဲ့သူပေးခြင်းလို့ပေးနေတယ်သူအခွင့်အရေးသူအတုံးချတယ်ဒါသူကံတာဖြစ်သွားပြီကျွန်တော်တို့စဲရင်က
ကျွန်တော်တို့ပဲကုနာရမယ်ကျွန်တော်တို့ပြောလိုက်ရင်အလရဲ့အချစ်တော်တွေများအဲ့ဒီလိုပုံကိုယ်တွေထဲမှာပါသွားရင်ကျွန်တော်တို့အလကားကျွန်တော်ဒုက္ခရောက်သွားမယ်ဒါကြောင့်မလို့တစ်ဖက်ကနေကျွန်တော်တို့လုံနိုင်တာတွေလည်းလုံမယ်နောက်တစ်ဖက်ကနေပြီးတော့ကျွန်တော်တို့ကိုကျွန်တော်တို့ဘယ်ပုံပင်နည်းတွေနဲ့ပြုပြင်ပြောင်းလဲရမလဲအဲ့ဒါတွေကိုကျွန်တော်တို့တွေပြောင်းလဲဖို့လိုအပ်ပါတယ်เนาะကျွန်တော်တို့ဖန်ဆင်းရှင်နဲ့ပတ်သက်တဲ့ကဏ္ဍတွေမှာလည်းကျွန်တော်တို့ပြောင်းလဲရမှာ၄အများကြီးရှိတယ်ကျွန်တော်တို့နမစတေကိုကျွန်တော်တို့အရင်ဆုံးစပြောင်းမယ်နော်နမစ၅ချိန်ကျွန်တော်တို့အိမ်နေမှာပဲဖတ်ခွင့်ရရင်လည်းလောလောဆယ်တော့အိမ်မှာတော့ဖတ်ခွင့်ရနေသေးတယ်ပလီတွေမှာဖတ်ခွင့်မရပါနဲ့လေကျွန်တော်တို့အိမ်နေမှာတော့ဖတ်ခွင့်ရနေသေးတယ်ဒါကြောင့်မလို့ဒီဖတ်ခွင့်ရနေသေးတဲ့အချိန်လေးကိုတန်ဖိုးထားပြီးတော့နမစကိုအချိန်နဲ့ကျွန်တော်တို့ဝတ်ပြုမယ်အိမ်မှာအမျိုးသားတွေရှိနေတယ်ဂျမတ်လုပ်လို့ရတဲ့အနေအထားတွေရှိနေတယ်ဆိုရင်ဂျမတ်နဲ့ကျွန်တော်တို့တို့တွေဝတ်ပြုပါနော်အရာအားလုံးကိုကျွန်တော်တို့နမစနဲ့ပဲကျွန်တော်တို့ဖြည့်ရှင်းလို့ရမှာဖြစ်တဲ့လူချင်းမင်းများခင်ဗျာအလာမလုပ်ပါစေနဲ့အလာမလုပ်ပါစေနဲ့စပိန်နိုင်ငံရဲ့အခြေအနေတွေကျွန်တော်တို့ပြန်ပြီးတော့ကြည့်ပါစနစ်တကျဒီအနေအထားတွေကိုကျွန်တော်တို့တန်ဖိုးမထားဘူးဆိုရင်အဲ့ဒီလိုအနေအထားမျိုးတွေလည်းရောက်မလာဘူးလို့မပြောနိုင်ပါဘူးအလာဒီအခြေအနေကနေထိမ့်သိမ့်တော့မူပါစေအဲ့တော့အိမ်မှာတော့ဖတ်ခွင့်ရနေသေးတယ်နမစတေကိုပြန်ပြီးတော့ကျွန်တော်တို့ပြုပြင်ရမယ်နမစတေကိုကျွန်တော်တို့ဖတ်မယ်တိလာဝတ်တွေလုပ်မယ်ဇီကီတွေလုပ်မယ်အလာနဲ့ကျွန်တော်တို့အချိတ်ဆက်တွေကို connection တွေကိုအမြဲတမ်းကျွန်တော်တို့တွေထားမယ်ကျွန်တော်ရဲ့နော်ဒီအနေထားတွေအလတ်နဲ့ပတ်သက်ပြီးတော့ရှိတဲ့တာဝန်တွေကိုကြည့်အောင်ကျွန်တော်ကြိုးစားမယ်။နောက်တစ်ဘက်ကဘာလဲဆိုတော့ကျွန်တော်တို့အဖန်စင်းကံတွေအချင်းချင်းရဲ့ဝတ္တရားတွေကြွေးပေးဖို့ရှိတာတွေတဦးတယောက်ပေါ်မှာစော်ကားမော်ကားပြုမိတာတွေနော်တဦးတယောက်ရဲ့ဝတ္တရားတွေကိုကျွန်တော်အနေနဲ့ဖောက်ဖျက်မိတာတွေအဲ့ဒါတွေရှိပြီဆိုရင်လည်းသူတို့ကိုတောင်းပန်ပြီးတော့ကျွန်တော်အကောင်းဆုံးလူတယောက်အနေနဲ့အကောင်းဆုံးအမတ်တီတယောက်အနေနဲ့ယက်တီဖို့ကျွန်တော်ကိုကျွန်တော်ပြုပြင်ပြောင်းလဲရင်အများကြီးအပြောင်းလဲတွေအင်ရှာအလ္လာဟ်တာလာဖြစ်လာမှာဖြစ်ပါတယ်။အဲ့တော့နောက်ဆုံးကျွန်တော်ဒီနေ့အခန်းနေနောက်ဆုံးနေများနေပြီအဲ့တော့ဒီတစ်ခုကတော့ဗာလဲဆိုတော့အင်ရှာအလ္လာဟ်ကျွန်တော်တို့လူကြီးမင်းတို့လွန်ခဲ့တဲ့နှစ်ပတ်ကကျွန်တော်တို့ဒီအစ္စလာမ်လမ်းစဉ် Facebook စာမျက်နှာကတာဝန်ရှိတဲ့ကျွန်တော်တို့ညီနောင်များကဒီကျွန်တော်တို့အနာမှာပတ်ဝန်းကျင်မှာရှိနေတဲ့ဒုက္ခရောက်နေတဲ့နော်ဒီ covid ကြောင့်အခက်အခဲဖြစ်နေတဲ့သူတွေကိုတွားရောက်ပြီးတော့မှကူညီခဲ့တဲ့အစီအစဉ်လေးပေါ့နော်အဲ့ဒီအတွက်ကိုလည်းကြီးညာမှုလေးတွေလုပ်တယ်အဲ့တော့အဲ့ဒီကြီးညာမှုပေါ်မှာရောမကြီးညာခင်ကရောဒီအဖွဲ့ကိုဇကာတ်တွေလစ်လာတွေလှူဒန်းခဲ့တဲ့ပုံကိုယ်တွေအများကြီးရှိပါတယ်အဲ့တော့ဒီပုံကိုယ်တွေရဲ့လှူဒန်းမှုတွေကိုအလားအထူးပဲလက်ခံတော်မူပါစေကျွန်တော်တို့အားလုံးဘက်ကနေပြီးတော့လည်းကျေးဇူးအထူးတင်ရှိပါတယ်အင်ရှာအလ္လာဟ်ဒီအစီအစဉ်လေးကလောလောဆယ်ကျွန်တော်တို့ပထမခြေလှမ်းအနေနဲ့လူ300ကျော်ကိုတော့ကျွန်တော်တို့အိမ်တော်စု300ကျော်ကိုတော့ပေးပြီးသွားပါပြီနောက်ထပ်လဲထပ်ပြီးတော့အလူငွေတွေဝင်ရောက်လာသေးတော့အင်ရှာအလ္လာဟ်ဒီရွေးကောက်ပွဲအားလုံးကိစ္စတွေပြီးစီးသွားတဲ့နောက်မှာကြံတဲ့ငွေတွေကိုလည်းအင်ရှာအလ္လာဟ်ကျွန်တော်တို့တက်ဆိုင်ရာတွေထိုက်တန်တဲ့ပုံကိုယ်တွေကိုကိုယ်တိုင်ကိုကြကျွန်တော်တို့မိတ်ဆွေတွေတွားရောက်ပြီးတော့မှပေးကြပါတယ်အဲ့တော့အင်ရှာအလ္လာဟ်ထပ်ပြီးတော့လည်းကျွန်တော်တို့ပေးပါမယ်အဲ့တော့အဲ့လိုပေးတဲ့နေရာမှာကျွန်တော်တို့ကဒီအစ္စလာမ်လမ်းစဉ်ဆိုတဲ့ခေါင်းစဉ်နဲ့အောက်မှာပေါ့နော်ဒီခေါင်းစဉ်နဲ့မဟုတ်ဘဲနဲ့ကျွန်တော်တို့ Care မြန်မာ Foundation ဆိုပြီးတော့မှဒီအဖွဲ့လေးတစ်ခုကျွန်တော်တို့လှုပ်လိုက်တယ်ပေါ့လေအဲ့တော့အဲ့ဒီအဖွဲ့ရဲ့ခေါင်းစဉ်လေးနဲ့ပေါ့ကျွန်တော်တို့ဒါလေးတွေလိုက်ပြီးတော့ဝင်ရတဲ့အစီအစဉ်လေးတွေလုပ်တယ်ဆိုတာကိုလည်းအားလုံးကိုကျွန်တော်အနေနဲ့ကြီးညာလိုက်ပါတယ်အင်ရှာအလ္လာဟ်အဲ့ဒီ Care မြန်မာ Foundation မှာအသေးစိတ်ပေါ့ကျွန်တော်တို့လုပ်နေတဲ့ကိစ္စလေးတွေစည်ရင်းဝင်လာတဲ့ဘလောက်ပတ်စံဝင်လာတယ်ဘလောက်ကျွန်တော်တို့ပြန်သုံးပြီးသွားပြီဘယ်နေရာတွေမှာတော့ဖြစ်ကျွန်တော်တို့ဒီအလေးတွေကိုလူတန်းပြီးသွားပြီဆိုတာလေးတွေကိုရိယာပြစားမှုကြောင့်လုံးဝမဟုတ်ပါဘူးအဓိကကတော့လူတန်းတဲ့ပုံကိုယ်တွေအနေနဲ့လဲဩဒါတွေကဒီလိုလူတန်းပြီးသွားပြီဒီလိုပုံကိုယ်တွေကလက်ခံရရှိပြီးသွားပြီဆိုတာလေးတွေကိုပွင့်လင်းမြင်သာမှုဖြစ်စေခြင်းနဲ့သဘောတစ်ခုနဲ့ပဲအဲ့ဒါလေးတွေကိုကျွန်တော်တို့ Care မြန်မာ Foundation ရဲ့ page မှာတည်တံ့လုပ်ထားတယ်အဲ့ဒီမှာကျွန်တော်တို့တင်ပြထားပါတယ်ဒီ Islam လမ်းစဉ်မှာကြတော့အဓိကဘယန်နေကိရာအတ်တွေနော်သာသနာအစီအစဉ်တွေတင်ပြအရာတွေရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အဲ့ဒီကဏ္ဍတွေကိုအကုန်ဒီမှာမတင်ပြပဲတဲ့ဒီ Islam လမ်းစဉ် page ရဲ့လက်အောက်မှာပဲကျွန်တော်တို့ Care မြန်မာ Foundation ဆိုပြီးတော့မှအဲ့ဒီအထဲမှာအသေးစိတ်ကျွန်တော်တို့ကြည့်လို့ရပါတယ်နော်ဒီလေးလာလို့ရတယ်အချိန်နဲ့တပြေးညီကျွန်တော်တို့ဒါလေးတွေတင်ပြပေးသွားမယ်ဆိုတဲ့အကြောင်းလေးတွေလည်းတင်ပြရင်းနဲ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုညီကုန်းချုပ်ပါတယ်အင်ရှာအလ္လာဟ်ကျွန်တော်တို့အပတ်စဉ်ဖြစ်နေတဲ့အစီအစဉ်လေးတွေပေါ့နော်တောက်ကြနေ့မှာဖြစ်တဲ့နဗီတမန်တော်မြတ်တေရဲ့အထုပ်ပတ်တိအကြောင်းနေနောက်အင်္ဂါနေ့မှာဖြစ်မဲ့ကျွန်တော်တို့အစ္စလာမ်ယုံကြည်ချက်တွေနဲ့ပတ်သက်တာလေးတွေနောက်စနေမှာဖြစ်တဲ့အကြောင်းအရာလေးတွေဒါတွေကတော့ပုံမှန်အတိုင်းအင်ရှာအလ္လာဟ်တလာဒီကနေပြီးတော့မှဆက်ပြီးတော့ဖြစ်နေပါအောင်မယ်အားလုံးလည်းဆက်လက်ပြီးတော့ပါဝင်နာတော်တာစင်လိုက်နာပေးကြပါလို့ပြောကြရင်းနဲ့ညီကုန်းချုပ်ပါတယ်ဝါအာခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဗ်ဘီလ်အာလမင်အစ္စလာမုအလัยကွမ်ဝါရဟမတူလလာဟီဝါဘရကာတူ